I don't be in a certain no. In a Mr. Kema, the pension bit the Piasha and more that don't change your video. She go Buzo, whom your man show grow chamazo. Namo Dada Bhagavado Arahado Nama Tambo Dada Namo Dada Bhagavado Arahado Nama Tambo Dada Namo Dada Bhagavado Arahado Nama Tambo Dada. Tinandu Tinanami Alo Minglava. It is Natal Nasabi Sanalabai de Gizamalado Jabina, a Chingia Mianida. The Nida Konome. Ululu Lulun at the neck on Pona. The name is Bank Ma, a Chow ye, a Jew ye, 30 years so that a chat down Jago, Pia Beam at Patama, Saglo, Nalonshi, Pa ye, Tana ye, Pa Hana. Pa Sura, a mew do, the Kudam Hopo, no? A mew do. Hana Sura, a John, dear. A Jonga, the Kudam Hopo, a John, a mew, she the volley. Suddenly, Pa Tana go, Talona Bonnet. But Tan, Patana. Question, say Pia, Jit Shu Jin. Ramadalonga, Pa Tana, a Mimudo, a Jow. Adakua, Patana. Patana. Question, say Pia, Jit Shu Jin. Canada Biobio, the Baba Biobio. A John dear, a Judia Biobio. The Janja question, say Pia be ma. The unloaded a logo, a turn of horror. Obino. As a Brian David was no, a jammy, the don't bono. The baton will let me was no, a daisy, nothing mau, a jelly, nothing mau, a jammy no bono, necessarily, Pisigo, Lolo Gugu net, the door of your be your mabe. Obino, as a baton so that Pisima. A John dear, don't you lalime. Pisia, Pisio Banye, Pisia, Tanti. Pisi, a John dear. Pida, Pisio Ban. A Joe. Pida, Pisia, Tanti. A Jama, the she needed, swan in, around 30 to quarter. 30 Jadania Shalom do. Dame, a John Dassan, Paula Rishi, Lumali did I may, Ari Vanasunim Divu, Dame leader how Madakama, a little Paula, Pido, Ludi Tandigone, Tandigone Zura, Ada Chimalam Medina Boo, Sagabio Chimalam Medina Boo, didn't Taman needed Chimam Medina Boo. Dame John Dassan another Kamali. Oh, the chosen at that time be it that did she need or amazed at Jide Bo. Father me, he don't man in the Kama, do the intimacy, sink it a day. They are like that dear. Medina would have a John de Atema, came only there, a Yago, Christian that did. Arago, you know, but Hampali in a Sanjia on. He do visit the, he do. He do, we don't. He do, then we're going to mana. He do, then we yo, the corner, the mana. We don't. Then the mo, na,
Ninsa Rupana. Jaga Hedu Pisina Pisio. Hedu Pisina Pisio. A John 30 Nine, Jesu beautiful. You see, a John the Ajiragama, Hedu Heduga, Hey Chauba down there. Hedu Bisi was in the common net, a chairman of the Amabono. Hey Chauba down there, the Loba, Doda Moha, Aloba, Adoda Amoha. And a pattern with the Nedu Hali. A bit of mamma being and a kid. Bidama, Machuan Jim and a thought being, sending him beat. They know on Nale the Lube. I met them being, and be wise. Permanent Levi she as well. Bidama didn't with it, says that they your neighbor. At the permanent Levi she did him up on a John a Jew game bedo. Kana Mashida, neighbor and the cool she did. A John Joe she bedo, Kanda 20 daga, says that they yokes on that she. I'm a Patamali. Aramana Latine. A John Abia Jesu Bunande, neighbor and Parebia. A Japatana at all song. Obina, as the Rosen says that they your neighbor so that second liquid machia hedu. Hechaba, Loba, Doda Moha. Sulebe, Sidebe. Agudo, Sidebe. With Aloba, Adoda Amoha. Aloba Adoda di. Tobana ba darena sidete. With Amohadi, ye dre sidete. That's when he do so that's a long sidete go Kozambude. Obino, sidete say na kindo, Mayabu. I don't sidete say na Makins la Yabude. He do Tambirka, Tama. Hey ne, hey Chabane to Shindesro, my pimne. Sideme Benjibo, Sideme Mali, Tambio Ganishide, Bengahanishide. Sidde Gonzal, say now line. Say Gonzal, sitting now line. Doesn't he do you see the Sidde Gonzal? Say God now line. That's when he chop of your yin, Loba Doda Moa so then Akudo Bandalo, Aloba Adoda Moa so then Kudole, Pare. That's when say Malabianji. Kudole Shide, Akudole Shide. Obino, doesn't sit in at the pit, say that's when he do Nabilagan Tamaga, Seiko Jivera. Peter Eddie say Pibis the Tamo Hanaruba, Joba Pide. Joba Pilara. Era, Padadin, he do Bissina Bissio, he do that dinner. Hobby Ludia. Busy go, Mina Kama. Login the say, Chilla. Login the say. Luya Biora say, Mudera, not to get again. Login the hey, Lova. I don't login the say so as a cow, Biome, son, but ten of Biomazin, login the hey Pilla. Hey, login the hey Pilla and the Vene, login the city ball. Login the say, Lova Musik ball. Obino, Dedi Shimla, Dedi Mashimula, Dagaro, Koye, Apoma, Mudime, Miado, Dedi Shimabo, Shin Machine Bia, Loba Lobioin, Loba Muse Shiba, that's a Loba Muse Shiba. Loba Muse Shiba Pilaranelli, Kulujina doing, Sika Lulubionida, Kanchi. Did he do my bad Loba Heja, Sega Babin, Bionida. Sega Bioran a minute. The Motanaruba, the second leader, Joko, Chizu, like father is a head to that dinner. As a yoga showing Leo. Two is 11, Emily, two evidently, two young look. Saga Jala de Kama, Emily, Chinu vidoli, Pion, Nidaya, Alan Samo, that the Motanaruba. Loba Hejao, Pilade, Loba Museka. Jonah to Pided, Papin, Pio Nida. I don't know, Piona, Piona, but all of it, he do that digger. Hobby, I look young at your head, Kama, wasn't located. Can you shill me?
ကုသိုလ်ရှင်းရှင်းမယ်အကုသိုလ်ရှင်းရှင်းမယ်ဒီမှာလောဘလို့ပြောရင်အကုသိုလ်ပေါ့အလောဘလို့ပြောရင်ကုသိုလ်ပေါ့အော်တချို့ဆိုရင်လေဖျက်ရှိကိုရတာဖြစ်ဖြစ်ပရိယောတာဖြစ်ပဋ္ဌာန်းယောတာဖြစ်ဖြစ်ကုသိုလ်လောတာဖြစ်ဖြစ်ပြောနေတာအဲ့ဆိုရင်ဟေတုမှာအလောဘဟဲ့ကြောင့်ဒီမှာကုသိုလ်စိတ်ဖြစ်တယ်နောက်တခြားကုသိုလ်မဖြစ်ဘူးနော်အလောဘဟဲ့ကဒါနဆိုရင်မာကုသိုလ်ပဲဖြစ်မယ်အဲ့ဒီမာကုသိုလ်ဖြစ်တော့တန်သမုဋ္ဌာနရူပယုတ်ကြီးကလည်းပေါ်ပါပြီးတော့ဖျက်ရှိတဲ့နေရာကိုရောက်သွားတယ်တန်သမုဋ္ဌာနရူပဖျက်ရှိတဲ့နေရာရောက်သွားတယ်လက်ဦးတွေခြိတယ်ပြီးတော့စာအုပ်တွေရှေ့ချပြီးတော့ရွတ်မယ်အဲ့ဒါအလုံးဒီတန်သမုဋ္ဌာနရူပဥစဉ်တော့မြင်တာရုပ်ပဲမြင်ရတာအဲ့လိုမျိုးပဋ္ဌာန်းရွတ်တဲ့ပုဂ္ဂိုလ်တွေပရိယောတဲ့ပုဂ္ဂိုလ်တွေဖျက်ရှိကိုတဲ့ပုဂ္ဂိုလ်တွေမြင်လိုက်တာနဲ့ဒါတန်သမုဋ္ဌာနရူပစိတ်ကိုပြန်ခန့်ကြည့်တယ်ဘာစိတ်လဲဆိုတော့အော်သူ့မှာကုသိုလ်စိတ်ဖြစ်နေတာပဲဘာဟိတ်ကြောင့်လဲဆိုရင်အလောဘအာဒေါသအမောဟဟိတ်ကြောင့်ဒါဆိုသူအဲ့ဒီတော့လောက်ခဲ့တဲ့ကုသိုလ်ကံတရားတွေပြောင်းမသွားအောင်ထိန်းထားပေးတာကဟေတုတန်ပြီအဲ့ဒါတကယ်လို့ဘုရားရှိခိုးနေသိသွားမယ်ပေါ့သိသွားပါပြီသိတာနဲ့မရောက်မလဲတင်လွယ်လေးပဲကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကကောင်းတဲ့ပုံရောက်မယ်ဘုရားလည်းအထက်ကရဟန်းတစ်ပါးတိုးတဲ့သွားပြီးတော့တရားကျင့်နေတာတရားကျင့်နေတာအော်ဘုရားဟောတဲ့တရားကိုသဘောကျပြီးတော့လေခန္ဓာကင်းကျင်တဲ့ဆန္ဒနဲ့တရားကျင့်နေတာအဲ့ဆိုရင်တရားကျင့်မယ်ဆိုတဲ့စိတ်ကိုပြန်ကြည့်အမောဟဆိုတဲ့ဟိတ်ပဲသိနေလို့ကျင့်တာပေါ့မသိရင်ပဲကျင့်ပါမလဲဒါဆိုရင်အမောဟဟိတ်ဒီမှာကျတော့ကုသိုလ်စိတ်မဟာကုသိုလ်၈ပါးအဲ့ဆိုရင်တန်သမုဋ္ဌာနရူပယုတ်ကဒီလိုချပြီးတော့အဲ့လိုရှုဆိုင်တဲ့တခြားကြောင့်မဟုတ်ဘူးဒီမဲ့တန်သမုဋ္ဌာနရူပပဲဒီတန်သမုဋ္ဌာနရူပဆိုရုပ်တစ်ခုပေါ်လာထင်တာမဟုတ်ဘူးလုံနေတဲ့ဟာအောင်ငါတရားထိုင်မှာပါလေလို့စိတ်ကူးလိုက်တာနဲ့အဲ့ဒါအမောဟဆိုတော့ကုသိုလ်စိတ်ဖြစ်ပြီးတော့ဘာဖြစ်မလဲဒါအကျိုးတရားလုံနေတာအကြောင်းကတွန်းလိုက်တော့အကျိုးကရှုနေတယ်အဲ့ဒီဘုန်းကြီးလည်းအဲ့လိုပဲရှုနေတာလေသေပါလေရောဗျာတရားမှိုင်းနေခံဘလောက်များမြန်တယ်ဆိုတာတရားမှတ်နေတဲ့သိတာနတ်ပြည်မှာနတ်တပြည်တရားမှတ်နေတော့တဲ့ဟေတုပိစိဏပိစိယောဟေတုတ္တိဒီဟေတုတ္တိကဘယ်လာမှာတရားလာတယ်ဒီမှာအလောဘဟိဆိုဒီမှာအလောဘတတ္တိဒီမှာအာဒေါသဆိုဒီမှာအာဒေါသတတ္တိဒီမှာအမောဆိုဒီမှာအမောတတ္တိဟောတရားမှတ်တယ်ဆိုအမောတတ္တိကောင်းလိုက်တာသိသွားတယ်အဲ့လိုသိတဲ့ချိန်မှာဘိုးကကောင်းအောင်တောင်းယူပေးတာဟေတုတတ္တိအဲ့ဒါကြောင့်အကြောင်းရယ်အကျိုးရယ်တတ္တိရယ်အကြောင်းနဲ့အကျိုးကလက်ရှိရှင်သန်တဲ့ကာလမှာလောက်နေစေအခြေအနေတခုအဲ့ဒီအခြေအနေတွေနဲ့ပတ်သက်ပြီးပျောက်ပြတ်မသွားအောင်မှတ်တမ်းတင်ပြီးတော့အကြောင်းတိုက်ဆိုင်အကျိုးပြဖို့အတွက်လုပ်ထားတာကဟေတုတတ္တိအဲ့ဒီယဟန်လေးနန္ဒဖြစ်သွားတယ်နန္ဒဖြစ်မှလည်းမသိပါဘူးသို့သူတရားမှတ်နေတာဟုတ်တယ်လေဗျာသုတိနဲ့သုတိပဋိသန္ဓေဆိုတာစိတ်မှမချဘဲနဲ့အနန္တရတတ္တိနဲ့ကြည့်မယ်ဆိုရင်အဲ့ဒါနဲ့လေနတ်သမီးတွေတန်ကြတာဖုံးစေမပြောက်သေးဘူးနတ်သားဖြစ်နေတာဖုံးစေမပြောက်သေးဘူး။အော်ထင်းခွေတဲ့မလေးတွေကြောင်းသားလာပြီးတော့ထင်းခွေနေကြတာစကားများလိုက်တာတဲ့ပစ္စည်းကမဖွင့်ဘူးအဲ့ဒါနဲ့နတ်သမီးတွေကနေတော့အိုးကိုတရားမှတ်နေတဲ့ရဟန်းများထင်နေတာရောကြီးဆိုမှတ်ထောင်ပြလိုက်တာနတ်သားပြည့်နေတယ်အဲ့ဒါနဲ့ငါတရားကျင့်တာဒီနတ်ဖြစ်ခြင်းတော့မဟုတ်ဘူးတဲ့ပြတ်သားတဲ့စိတ်ဓာတ်တွေနတ်ဖြစ်ခြင်းလို့မဟုတ်ဘူးချက်ချင်းဖျက်စီလာတာရှင်ဗျာဝိပဿနာတရားကိုကျင့်တာဟာနတ်သားဖြစ်ခြင်းအကြောင်းများဖြစ်နေလို့လားမဟုတ်ဘူးတဲ့ဒါပေမဲ့ဝိပဿနာရဲ့အကျိုးဖြစ်တဲ့မဲ့ဖို့မရသေးရင်သို့မဟုတ်အရတမဲ့အရတဖို့မရသေးရင်မင်းတို့ခန္ဓာတော့ရှိနေမှာပဲဘာဖြစ်လို့လဲမာကုသိုလ်လေဒါဟေတုတံပိရကဓမ္မပဲအဲ့ဆိုနောက်ထပ်ဘဝရရင်ပြန်သမုဋ္ဌာနာတို့ပါပဲလာမှာပဲအကြောင်းနဲ့အကျိုးကဆက်နေတာအဲ့ဒီအကြောင်းနဲ့အကျိုးတတ္တိကိုပြောင်းမသွားအောင်ထိန်းထားပေးတာတတ္တိပေါ့နော်အဲ့ဒါနဲ့ဘုရားတရားဟောတယ်တော့သောတာပန်ဖြစ်သွားတာလေကဲဘလောက်ကောင်းလဲဆိုတာဟုတ်ပြီနော်ဒါဆိုရင်အကြောင်းကိုပစ္စည်းလို့ခေါ်ပါတယ်အကျိုးကိုပစ္စယုပ္ပံလို့ခေါ်ပါတယ်တတ္တိကိုကြတော့ပစ္စယတတ္တိပဲခေါ်တယ်ဟုတ်ပြီနော်အာရမဏအဓိပတိအနန္တရသမဏန္တရအားလုံးတူတူပဲဟုတ်ပြီနော်ဒါဆိုရင်ပဋ္ဌာန်းမှာအကြောင်းရယ်အကျိုးရယ်တတ္တိရယ်အဲ့ဒီအကျိုးတစ်ခုရဖို့တွေ့နောက်တစ်ချိန်မှာအကျိုးပြန်ပေးဖို့တွေ့ဘယ်သူက
ထိန်းထားပြီးလဲဘယ်လိုမှတ်ထားပြီးလဲဆိုတော့တတ္တိကမှတ်ထားပြီးတယ်အဲ့ဒီတတ္တိကတခြားတတ္တိမဟုတ်ဘူးပိစယတတ္တိတဲ့ဟုတ်ပြီနော်အဲ့ဒါပထမအကြောင်းရဲ့အကျိုးရဲ့ပြီးတော့တတ္တိရဲ့ဆိုတော့အချက်၃ချက်ပြမယ်ပဋိစ္စသမုပ္ပါဒ်မှာကြတော့ဒီမျိုးပဲအကြောင်းနဲ့အကျိုးပဲဘာဖြစ်လို့ဒီအကျိုးရတာလဲသူ့မှာမပြဘူးပြောမှာပေါ့အကြောင်းကြောင့်ဒါပေမဲ့အကြောင်းကလောက်ရတာကြာပြီလေအရင်ဘဝလောက်ထားတာဘာဖြစ်လို့ခုမှလာပြတာလဲမေးစရာအရင်ဘဝလို့အရင်ဘဝပြေးပေါ့ဘာဖြစ်လို့ခုမှပြေးတာလဲတတ္တိအဲ့ကြကုသိုလ်လောက်ထားရတယ်အကုသိုလ်တော့တတ်လို့လည်းနော်အကုသိုလ်တတ္တိကောင်းတယ်ဗျအကုသိုလ်တတ္တိကောင်းတယ်ဟုတ်ပြီနော်အဲ့ဆိုရင်ပဋ္ဌာန်းကိုလေ့လာတဲ့အခါမှာဦးဇင်းတို့ပရမတ္တရား၄ပါးသိထားမယ်စိတ်စေတသိက်ယုတ်နိဗ္ဗာန်ပြီးတော့ခန္ဓာ၅ပါးသိရမယ်ရူပခန္ဓာဝေဒနာခန္ဓာသဉ္ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒီအဆင့်ရောက်နေပြီဆိုရင်ခန္ဓာ၅ပါးတော့ကျွမ်းကျင်ပြီးသားပါနော်မရစရာအကြောင်းမရှိဘူးပြီးတော့ပဋ္ဌာန်းမှာကုသိုလ်ရဲ့အကုသိုလ်ရဲ့အဗျာကတယသုံးခုမှတ်ရမယ်ဒါလေးပဲဆိုတော့စေဘင်းမှာပြောပြီးသားကုသိုလ်ကကုသိုလ်ပဲအကုသိုလ်ကအကုသိုလ်ပဲကုသိုလ်အကုသိုလ်လွဲရင်ဝိဘက်နဲ့ကရိယာအဗျာကတဒါလေးတော့သိထားရမယ်ဟုတ်ပြီနော်ဒါပေမဲ့ဆောင်ဝတ်ဖြေဖို့ရဲ့အခုလိုမျိုးအကျဉ်းပြောတဲ့အခါမှာသိဖို့ဆိုရင်အဲ့လောက်ထိတော့တိတိကျကျသိဖို့မလိုအပ်ပါဘူးပြန်သင်ပေးမယ်ဟုတ်ပြီနော်စိတ်ရှိလက်ရှိနေနည်းနည်းစောင့်ပေးပါသိမကြပါဘူးကမ္ဘာမှာပြီးပြီဆိုတာနဲ့ပရိသတ်ဘက်နဲ့ပဋ္ဌာန်းပြန်စပြီဟုတ်ပြီနော်အဲ့ဆိုရင်ကိုကနေပြီးတော့ပဋ္ဌာန်းကိုလေ့လာတော့မယ်ဆိုတာနဲ့ပရမတ္ထတရား၄ပါးကိုကျွမ်းကျင်သိထားမယ်နော်အဲ့ဒါစိတ်89ပါစေတသိက်52ပါစိတ်89ပါးကိုအုပ်စုနဲ့ခွဲလိုက်မယ်ဆိုရင်ကုသိုလ်ရဲ့အကုသိုလ်ရဲ့ဝိဘက်ရဲ့ကရိယာရဲ့အဲ့ဒါကိုဇာတိဗေဒလို့ခေါ်တယ်မှတ်မိမယ်ထင်ပါတယ်မှတ်မိမယ်ထင်ပါလို့ပြောတော့ပြောခဲ့တာပေါ့နော်သင်တော့သင်ခဲ့တာပဲကုသိုလ်အကုသိုလ်ဝိဘက်ကရိယာအဲ့ဒါဇာတိဗေဒဟုတ်ပြီနော်ကုသိုလ်ကိုကုသိုလ်အကုသိုလ်အကုသိုလ်ဝိဘက်နဲ့ကရိယာကိုကြတာအဗျာကတသုံးတယ်ဟုတ်ပြီနော်ကဲအဆုံးစလို့ဟေတုတ္တိရင်သွားမယ်ဟေတုပစ္စည်းပေါ့လူတွေပြောနေတဲ့ဟေတုပစ္စည်းဟေတုပစ္စည်းဟေတုကလည်းအကြောင်းပဲပစ္စည်းကလည်းအကြောင်းပဲအကြောင်းထဲကအကြောင်းတရားတဲ့ဟိတ်ဒီ6ပါးရှိတဲ့ဆိုတာကိုပကိန်းဘက်မှာသင်ခဲ့ဖူးပါတယ်အဲ့ဒါကြောင့်ပစ္စည်းပိုင်းသင်တဲ့အခါမှာအောက်ကနေပြီးတော့စိတ်စေတသိက်ပကိန်းဝိထိမုတ်ရုပ်သမုတ်စီလေးလာခဲ့ရင်လွယ်တယ်ဗျဒါမှမဟုတ်ဆိုတော့ဗမာတွေကလေအဲ့လိုမျိုးအသေးစိတ်လေးလာခြင်းတဲ့ဆန္ဒမရှိဘဲနဲ့ဖြတ်ပြီးလေးလာခြင်းတာကြတဲ့လောက်လေးလာနားလဲရုံပဲရှိမယ်မှတ်မိဖို့မလွယ်ဘူးပြန်ပြောပြန်သင်ပြဖို့မလွယ်ဘူးအခုကြည့်ဟေတုပစ္စည်းမှာပါလာတဲ့ဟေတုဟိတ်ဆိုတာကပကိမှာပါပြီးသားဝေဒနာဟိတ်ကိစ္စဒွါရအာယုံဝတ္ထုကြည့်အောင်ဟိတ်လောဘဒေါသမောဟအာလောဘအာဒေါသအမောဟဒါကကုသိုလ်ဒါကအကုသိုလ်စိတ်မဟုတ်ဘူးနော်အကုသိုလ်စေတသိက်ဒီမှာကုသိုလ်လို့ပြောတာကတကယ်သောဗနာစေတသိက်ပဲအလောဘနဲ့အဒေါသကသောဗနာသာဒါရဏ19ပါးထဲမှာပါပါတယ်အမောဟကနောက်ဆုံးမှာပါတယ်ပြင်းငြိမ်တွင်ပေါ့နော်အဲ့ဒါပစ္စည်းတဲ့သူတို့ဒီတတ္တိရှိတယ်အဲ့ဒီလောဘတတ္တိကလေဒီဘဝမှာလောက်ခဲ့တဲ့ဆိုရင်တန်သမုဋ္ဌာနရူပရုပ်ကိုအကုပြီးတော့လောက်ခဲ့မဲ့ဆိုရင်ဘာကျိုးပဲမထင်လို့လေတန္တရာမှာဆင်းရဲသွားစီတယ်ဟောဒါကြောင့်မို့လောဘကအကျိုးပေးတဲ့အခါမှာဘယ်ရောက်တယ်ဆိုသိပြီးသားပေါ့ပိဋ္ဌသမုတ်အတုရကဲလေဒေါသအကျိုးပေးတဲ့အခါမှာငရေမောဟအကျိုးပေးတဲ့အခါမှာတိရစ္ဆာန်ဘယ်လောက်ထိပြောင်းသွားလဲဆိုရင်ကြည့်လိုက်ခန္ဓာပါပြောင်းတယ်လောဘကြောင့်ဖြစ်တဲ့ခန္ဓာတန်သမုဋ္ဌာနရူပလူပြောနေတဲ့ပိဋ္ဌတရေပေါ့ဒေါသကငရေ
Mohaga Tracer. Obino Aloba Arodaga Lu Tomo Net Amoa Teluyale. Canada Yamamdu. Papilum Duale Hedu Tambiragan and Mana Jarama Sechi. Loba Lobamu say Lobamu say Shibaraga Baba Ara Hedu Loba Sure Hey Got Hedu Tambiragan and Mana Loba Hine to Pit Loba Musay. And the Motana Ruben a Loba Musegali a Chupin and Bowlesing the Yeboa Arab and the Motana Ruba. Father Dinazin, he do a debo, Arab he do a John Lubala can I be. Then you have the Ubama a mead. Up in the cool Shindan Podo, a mega the UG, a mega the Mushi, ye thou me August in a me, a poor beer me. Obino, where will be ye will shall be a pengu Shindan Lobita Bare. Didn't be Dijon Diary, bear Boa Yao, through you go. Shindan on Lobita Bare, immediate Kanam do, and the Motana. Pidon are Loba Job Pida Joe, Bones and Matu the Low, a Joe baby on Boa Kuda Kamaleme, Loba the Pida, do, and I hate that they call it. A John Game, a John McGindo, Mayabo, a John King done it, Name that meant a John she. Loba John, Doda John, Moss John. Hobby, one she does ring, Loba Doda Moss John, but that means in a Macondo top at the middle, Quay, Condeka, Jason Dora. Didn't be Maconde, Hayden, top of me, say to it, image Maconde one at Deka, Jayara. Amen. Aloba Aroda, da Dwi Haybon, no? Amoazing, D. Hay. Luboa, Naboa. Hey, so there's a lot to do. Tati to do it. I'm a bagwale, Loba, Tati, Roda that more than the Aloba that the Aroda that the Amor that the Tati Quadorane, Kanda Quadore. A that is a Mali, Ludamatium to Aloba are counting, they chanta. Panelune, Loba Anedo, do a sentiment. Adoda are going, oh, Gemma minute, you got a la at the she. Amo account of ya, Tia Jene Kamata Maria Willi, or Zandia Media, Lulabu Yajana. As a quick account of Mutivido, Hatatia, Quavido, do, Ludem do, net nanem to Ludia that look, netta that Pit Nina bo, Hobino, that he do, that did the cool, Yoda doesn't hate your bar. Loba hay, Doda hay, Moha hay. Dilla Wendy, did a bush, feeding in it. A channel on Mao, no? Shivia, Cassie Nella, Cassie Nella Hoba, and ya at look at Kama Bono, a check car like a simian Lobia, a good December day down on the V. We are going to be somewhere Chimbara D and now Song Chamber, no, not Song Chimbara, December Ma, Christmas with Joey Chimba. Christmas time can get be Chimbali, she there. That's when somewhere PN didn't know like. Let's say, Leah that low. They don't mature on it. No, at a job, audience. So, then you don't do yet, chili or chibus and then be another. No, or be he do that if you are he do that in ma, loba, doda, moha, aloba, adoda, amoha, hobby no. A chunk kindo meyabu, boatema ni, a chunk need a one, pitam would do. A minute to that way, a amigo, a say, telling, a semi man, Peter, a chutan, to me, who checked out Taluyabare. Eddie he too, loba, doda, moha, aloba, adoda, amoha, pitching to pillar, hoba, wood, a ramana, iron jump.
Aramana. Aramana ye divedia, Saria. Agando remedy di Aramanan, Paliali. Ayondriga, Messi, Naka, Sha, Cosi, Lavido, Pionida. Talamanabe, Messia Mimbindi, Mila, Samin is heavy. Do you level, Pion is heavy, Arabaco, Ayo, Aramana Suraga, La Yao, Pure, Swing, or Swing, Pure Swing. La Yao, your Swing at the Bogo, Ayo, Chabashi, Ruba, a Saint, Tanda, Adan, Ganda, Anan, Rada, Ayada, Hotaba, T, Duizia, Pio, Dama, T, Ruba, Ganao, rather than Parabanua, Loede, Tamaga, no, Umaro, Joe will be a Javalo, Patara Navatu Kumayo, such a Bayora, Jo, say, Sidebe, Neighbor, Inya, Never, Jo, Mama Cabu, say Mama Cabu, say Mama Cabu, never Mama Cabu, Prama Ninedia, Mainda, Jo, Namukana. Prama Nina Macani, Inya Negada, with no need any Dwala, Losha, Pioso, Sessanda Kama, the Mayo Miana Pina Cade. Tayamo, Dangami bo, Dangapi, Dangalodi, and Pinya, Edit Ayo Alongo, Aramanado, Core. Edit Ayo Riga, Rubayon Core, a singer, Bamala, Messi Malado, Messi Ma, Yoshina. Arago, Ramana, that did Core. Tale, became a demule. Kama Egan, Mego Egan, Pina Egan, Neighbor Egan, Kama and Egan, Mego Nigan, Pina Nigan, Neighbor and Egan, think heavy. Are we now? That's Aramana in the Jesus Buddhas of the Cham Hoba. Who the Ayodriga Ludiago, first soundly she. A jump Piala Midana Goledore, Tengadi, Naya Lubo. The only Yamadugu, Rubayon, Tamede Bogoshi, Taran, Tamede Bogoshi, Eddie Jogo, meaning Manina Mutana Pinion, Eddie Jona Badabio, Solan at Napida Bogo. He do Lova so that he got Yampida Mobu, Lova Pisia, Ayon Jow. Oh, we know. So I don't link with that. As when Ruban, that I'm gonna rather put up by Tamayo, Aja, Piaga, Rubai Nasako, and other Sadi people know me, Horara Shidi. Oh, we know. As when the Ayon never there be, Dilabeti, Yamatina. We don't mean get Janga Twig, and Alon the may look mayor on Swanida. Yoma Washimia, you to higher. Mammy, yeah. Out there, Tadi Ane, Mammy Boo, Tadi Amia, Mammy de Aramana Tadima, hey, do that the Teddy Amena, who may do that in Janida, to the Gazin, so any time you hobby now. Yamana as Aramana, Ayon in a Jesus Buddha. Rubayo, Dadayon Gana rather Potabayo, a saint at the Yada Tidu move, a twinine, Ludiago, Swesam, Shayomido, Pure Swing, Nizi Dandi, Aramana. And I don't be not going call me, Pasai call me, Balo and call me as well. Ayon Bubido, needed that one vehicle. I do needed to go up or no? Obino. Ramana be a deep, but the Nene,
သိစိတ်မသိပါပြောပြီးသားနော်ရှင်များဒါရတိရောသိပြီးသားလည်းမရအောင်ငါဖို့ထပ်မှန်ပဲအားမယ်နောက်အဓိပတိတဲ့အဓိပတိအကြီးအမှုဘာနဲ့လဲစစ်ကြောဝရင်းနဲ့တူတယ်စစ်ကြောဝရင်းခုနကအာရမဏအာယုံကကြိုးတန်းနဲ့တူတယ်တဲ့စိတ်စေတသိက်တွေကမိရမရှိပဲနဲ့ဖြစ်ခွင့်မရှိဘူးတဲ့ဘာနဲ့တူလဲဆိုတော့အာနေတဲ့ယောက်ျားလိုပဲတဲ့အာနေတဲ့ယောက်ျားဘယ်သူမိရလဲဆိုရင်ကျိုးကိုမိပြီးတော့တောင်းဝဲမိပြီးမှလမ်းလျှောက်နိုင်တယ်လို့ပဲတဲ့အာနေတဲ့စိတ်စေတသိက်တွေကတဲ့အာယုံမိပြီးမှဖြစ်တတ်တာမဟုတ်လို့အာရမဏကိုပါခေါ်တဲ့ဘာနဲ့ဥပမာပေးရဆိုရင်ကျိုးတန်းနဲ့ဥပမာပေးတယ်အခုလာပြီးအဓိပတိကြတော့အကြီးအမှုစစ်ကြောဝရင်းမင်းနဲ့တူတယ်တယောက်တည်းပဲတယောက်မရှိဘူးတယောက်ပဲအခုကမ္ဘာမှာရှိတဲ့နိုင်ငံတွေမှာကြည့်လိုက်ဘယင်ပဲပြောသမ္မတပဲပြောဝန်ကြီးချုပ်ပဲပြောနှစ်ယောက်မရှိဘူးတယောက်စီရှိတယ်သမ္မတနိုင်ငံမှာသမ္မတတယောက်ရှိမယ်ဘယင်နိုင်ငံမှာဘယင်တယောက်ရှိမယ်ဝန်ကြီးချုပ်နိုင်ငံမှာဝန်ကြီးချုပ်တယောက်ရှိမယ်သမ္မတနိုင်ငံမှာဝန်ကြီးချုပ်အများရှိမယ်ဘလို့ပဲရှိသူကအုပ်ချုပ်သူခေါင်းဆောင်တယောက်ပဲရှိရမယ်အဲကြောင့်အဓိပတိကစန္ဒစေတဝိရိယဝိမန္တစန္ဒစေတဝိရိယဝိမန္တစန္ဒနဲ့အဓိပတိတတ်တယ်စန္ဒကစန္ဒစေတသိက်ပေါ့စိတ်ကယူရစိတ်ပဲဝိရိယကဝိရိယစေတသိက်ဝိမန္တဆိုတာပညာစေတသိက်ဖျားလောင်းတွေဝိမန္တညာသွားပြီပညာနဲ့ပါရမီဖြည့်တဲ့အတွက်စောစီစီဖျားဖြစ်ကြတယ်ဒါမှစောတာပြောတာပြန်လေးသိခြင်းနဲ့ကွာသိကြတယ်ဟုတ်ပြီနော်စန္ဒစိတ်တဝိရိယဝိမန္တဆိုတဲ့အဓိပတိ၄ပါးသာတတ်ရင်စန္ဒဝတ္တကိဏ္ဏမကမ္မနာသိစတိစန္ဒတာပြင်းပြမယ်ဆိုမဖြစ်နိုင်တဲ့အရာမရှိဘူးတဲ့စိတ်တဝတ္တကိဏ္ဏမကမ္မနာသိစတိစိတ်တတာခိုင်မှမယ်ဆိုမအောင်မြင်တဲ့အရာမရှိဘူးတဲ့ဝိရိယဝတ္တကိဏ္ဏမကမ္မနာသိစတိမှန်ကန်တဲ့နိလနဲ့တကယ်ကြိုးစားမယ်ဆိုမဖြစ်နိုင်တာမရှိတဲ့ဝိမန္တဝတ္တကိဏ္ဏမကမ္မနာသိစတိဝိမန္တပညာတာတကယ်ထွန်းတောင်းအောင်မြင်ပြီးတော့လေထိုထွင်းသိမြင်ခဲ့မဲ့ဆိုရင်တဲ့သူများနဲ့တာမရှိဘူးတဲ့ဟုတ်ပြီနော်အဲ့ဒီမှာယန္ယဓမ္မဂရုံကတ္တဝရေဓမ္မဩပေဇန္တိစသည်ဖြင့်ပါပါတယ်အကြီးအမှုနေနဲ့အာရုံပြုပြီးတော့မရရင်မဖြစ်ပါဘူးဟုတ်ပြီဘယ်လိုကြည့်အောင်စန္ဒစိတ်တဝိရိယဝိမန္တမှာစိတ်ထက်မှာလောဘအမှုစိတ်ဆိုတာရှိပါတယ်လောဘမူစိတ်ဟုတ်ပြီနော်စန္ဒမှာဆိုရင်လောဘနဲ့တူဖြစ်တဲ့စန္ဒလောဘစန္ဒပေါ့သူကဒီပရိတိုက်ကြည်မှုတဲ့ဆိုတာကိုပြချင်တော့ကုသမင်းသူမမင်းကုသဘလို့ပြောအဲ့ကုသမင်းဟာတဲ့အသားလည်းမဲတယ်ရုပ်ကလည်းဆိုးတယ်တခြားလူမဟုတ်ဘူးဖျားလောင်းအဲ့ကုသကိုဒီပြေးရကိုဗမာဆိုရင်ကုသိနာယောမြတ်စွာဘုရားပြိမတ်စံတဲ့နေရာမှာအနန္တတော်ဖြစ်ခဲ့ပူတယ်အဲ့ဒါနဲ့လေမိကုသကိုသူ့ရဲ့မေရီသူ့ဖေကပြောတယ်သားရဲ့မိမယူပါတော့ဘင်းသားတော်ဆိုတာမိမယူမှတင်တယ်ဘာဖြစ်လို့ဆိုမျိုးဆက်လူချင်းတာလေဘင်းနေနဲ့သားရရပြီးသားကုသရှိပြီးသားဒါပေမဲ့မြည်ရချီချင်းသေးတယ်လေအဲ့ဒါနဲ့ပေးစားတာမြူပြစေနဲ့မြူပြစေနဲ့အမလီမရခင်ကတော့အဲ့ဒါနဲ့ပရိသေခေါ်မှာပေါ့နော်ဧကရေဆိုတာတယောက်တည်းအုပ်ချုပ်တာအခုဦးဇင်းတို့နိုင်ငံမှာသမ္မတပေါ့နော်ပရိသေဆိုတာကတစိတ်တေသာအုပ်ချုပ်တာဦးဇင်းတို့နိုင်ငံမှာတိုင်းနယ်ပြည်နယ်14ခုရှိတယ်14ခုရှိတဲ့တို့ရဲ့အဲ့ဒီ14ခုရဲ့အဓိပတိခေါင်းကသမ္မတအဲ့ဒီအောက်မှာရှိတယ်အိမ်တွေနဲ့တူတဲ့အုပ်ချုပ်သူတွေရှိတယ်အဲ့ဒါဝန်ကြီးချုပ်တွေသူကရှိပြီးသားအဲ့ဆိုတော့ဗျာကုသမင်းရဲ့အဖေကဧကရေအားလုံးကိုအုပ်ချုပ်တာအဲ့ကုသမင်းရဲ့အမေသဘောကျနေတဲ့အမျိုးသမီးတယောက်ရှိတယ်
thought ne pizza and come my way. Tajar to a pretty the city that also there being in the middle. Arane, Taya, you by Yoda. You yes in me, you yes in me, and you Yoda. Yabu. Eh, do a gilabi, you are me. Arane. Why you are volley? Martade. Be a mega. Kuda mega, Kuda me a mega. Me, father me mayake, me my metao, me giao. Me my belushis of me giao. The on them blow. The name be Kuda me and me, Pilama, Papa Wadi. Papa Wadi. My quarter Papa Wadi. Pama Dibemshi, Papa Wadi. Papa Wadi. Blue Bada Biano. Bada Biano, Papa Blue Bada Biama. We know Mamazaga, saying, Mudimina, Papa and Shibane. Piana, oh, Papa, Mamma, Shidabo. Parisama, Papa, Pamandi. Dame, the Papa Mali, Shima, Yicha Dina, Papa, Shide. What these were, Shide. Papa, what the Magamu Agudo is right. Be only that with me, David Gangwara. Pandiga. And Pamaya, Papa will be Kojana, no? Hobby, the honor of your Bianaba. Madame Mendes was in the Bio Bubao, to the Diva, no? Papa Wari, Papa Sudaga, the young. What is Sudaga? She need to. David Garobia, me Tomene, me Tonsia Mluvene, Kanda Koga, a young 20 and with me. Kudas were a new and way. 2 year Amiga, 2 year and set 9 point, big it, Name. And the Papa where did you go? Kuda me Amiga Marare. Me, not yet, me now, mean lower, Machia. Me don't need a dreamer swing, tending Galagao, Chatame. Now, person not a museum no bono. Arane, Group Marare, Clidia Yabima, and Lobo. Arane, Juliet was of Yabore. Long one Jago, Kudamia. Tabimeli, Mine, Mio, Nino. Papiamusin, Lowa would say a dividend that door. As a Papia Lowa and like Pilla. Eddie Papa Variali, make good I met not me big rega, low one machado. I don't know. You don't hear now. A job, Jonamua lebe, to bend that, ya. Pinya Matabu, Suin Dama, Josla da lebe, near the coup, ja, 9 years old, maybe Janet. Aja mana demijibane, daughter demijibane, Peter Kudo de Kamali, the lowest saving on Shamlobane, no. A gubia, do ya barmy pibe pit, make Udagurama, Mimi Musudo, Piano Arabia, Arande, Kudami and Pia Biore. Na, me by pitching. The Mudumigo, Chechen Homala. Sit a visual, a pure, a PM Lobane. Jonoya Chichi Mitago, Thugo and Lekan that chili over you, Jonomu Pandibiazi. A jinga Machipa will be only than do. A good Mimida Kama. Ah, Joa, a DVD that Aramana DVD coin. A DVD Shima Ayon. A you a DVD mobile, Aramana DVD. Mamia and Nene Babu. Oh, Pinyamali, a Mumu Piabito. Like that, Arajaro. Jayan Daman Grown Gadawa, Ye Jama Obesandi Kore. Ayone, a GMO and late me build me on Swenny that pitted to sheet and the owl, Jean le Duarango Aramana, Dibidi, Sega, Loa Musene, my villa, Masona Maquena Maquana, Pinida, Maria, my pit boozwa. Ara logia count the Jona better below shit la de say. Divi that moment, no?
ဒီတိုင်းပဲဝေးရဒီပတိတက်တာရှိတယ်ဘုရားလောင်းဟာအခုတို့မှာပဲဒီပတိတက်ခဲ့တာမဟုတ်ဘူးဇနကမင်းသားကြည့်ပါလားဝေးရဒီပတိတက်တာလေသိတယ်မသိလားငါလုံးမဟုတ်ဘူးရေမကူလည်းသိမှာရေကူလည်းသိမှာပဲအဲ့မဲ့ငါလူလေအသက်ရှင်နေရင်ရောင်းရမှာပဲကူတာမိကလန်းနဲ့သွားတွေ့တာလေဟုတ်တယ်မလားအဲ့ကြောင့်အဓိပတိတက်ပြီးတော့ကြိုးစားတဲ့ပုဂ္ဂိုလ်တယောက်တည်းမဖြစ်နိုင်တာမရှိတဲ့ဒီပြည့်လေးမျိုးပေါ့နော်စန္ဒာစိတ်တာဝရိယဝိမာန်တာအဲ့ကြောင့်စန္ဒာနဲ့ပြင်ပြရမယ်စိတ်ကြကလည်းခိုင်မာရမယ်ပြီးတော့ဝရိယနဲ့လည်းကြိုးစားရမယ်ပညာနဲ့လည်းခွဲချင်းစစ်ပြရမယ်အဲ့ကြောင့်ဒီဗီဒီယိုနှစ်မျိုးအာရမဏဓိပတိသာဟဇာတာဓိပတိရိုးရိုးစိတ်အနေနဲ့ဖြစ်ရုံပဲဖြစ်တဲ့ဆိုရင်တော့သာဟဇာတာအာယုံကြောင့်ဖြစ်တဲ့ဆိုရင်အာရမဏဟုတ်ပြီနော်နောက်ထပ်အဓိပတိပြည့်တဲ့အနန္တရာပြည့်တဲ့သမဏန္တရာတစ်ပုဒ်ဆုံးပြောမယ်အနန္တရာသမဏန္တရာအခြားမရှိအကျိုးပေးသမဏန္တရာဆိုတာလုံးဝအခြားမရှိအကျိုးပေးနန္ဒရာပစ္စည်းသမဏန္တရာပစ္စည်းဆိုတာစိတ်ဖြစ်စဉ်ပြောတာအဲ့ဒါဝီထိပညာရပြီအဲ့ဒါကြပြောတာစိတ်စရတဲ့ပကိန်းဝီထိမောရုပ်ပစ္စည်းအဲ့ဒီ6ပိုင်းတော့ကိုကောင်းကောင်းသင်ထားပါပြီးမှပဋ္ဌာန်းကိုသင်ပါသိနားလဲလွယ်တယ်ဟုတ်ပြီနော်လုံးဝအချမ်းမရှိအကျိုးပေးတယ်အချမ်းမရှိအကျိုးပေးတာနဲ့လုံးဝအချမ်းမရှိအကျိုးပေးတာဘာကွာလို့လဲပါဠိတူတူပဲအဓိပ္ပာယ်လေးကလုံးဝဆိုတဲ့စကားလုံးတွေပါလာတယ်ကြည့်အောင်ဟုတ်စနော်တိတဘဝင်ဘယ်သလနာဘယ်လိုပဲစစ်တာပြီးတော့ပင်စတော်ရဝေဇံစကုရင်တံပိစံစသည်ဖြစ်ပေါ့နော်တိတဘဝင်ပြီးတာပါလားဆိုဘယ်ကဆလနာအချမ်းမရှိအကျိုးပေးရဒါစိတ်ရဖြစ်စဉ်ပြောတာတကယ်လို့ဒါတဲ့အနန္တရတ္တိသမဏန္တရတ္တိဒါလုံးဝမချဘူးနော်ဒါလည်းဘာမှမရှိဘူးဒါပြရလို့စိတ်ဖြစ်စဉ်မှာလုံးဝချမ်းမရှိဘူးတဲ့အဲ့တော့ချမ်းမရှိဖြစ်မှလူအသက်ရှင်ပါလေချသွားရင်အသက်ပဲရှင်တော့မလဲဘယ်မြင်တော့မလဲအဲ့တော့အချမ်းမရှိလုံးဝချမ်းမရှိကျေစုပြုတဲ့တတိကိုဘာဟောအနန္တသမဏန္တသူကကြည့်မယ်ဆိုရင်စိတ်ရဖြစ်စဉ်ဝိထိပြောတာတလုံးနဲ့တလုံးအချမ်းမရှိပဲနဲ့တိတပွင့်ပြီးတာနဲ့ဘယ်နဲ့စလနာဒါပေမဲ့ဖန်ဆင်းရှင်ကြဖြစ်တာမဟုတ်ဘူးနော်မင်းပြီးတော့ငါပြည့်မယ်ငါပြီးတော့မင်းဖြစ်မယ်ဆိုမရှိဘူးစိတ်ရဖြစ်စဉ်တိုင်းဒါစိတ်တနေရာမှာပေါ့နော်စိတ်ဖြစ်စဉ်နဲ့ဖြစ်သွားတယ်နောက်ဆုံးဇောပြီးတော့ဒရောင်ဖြစ်တယ်ပြီးတော့ဒရောင်ပြပါလာမယ်ဝင်လာမယ်အဲ့လိုအချမ်းမရှိအမြဲတမ်းအကျိုးပြုနေတာအဲ့တော့အနန္တရသမဏန္တရာရက်တယ်ဆိုထုံးတာမရှိဘူးစိတ်ဖြစ်နေသေးတယ်၍အနန္တရသမဏန္တရာဖြစ်လို့ဖြစ်တယ်ဒါဆိုရင်နှစ်ချင်းတော့ရှိတယ်အသိဉာဏ်တဲ့ပုံရောက်တဲ့အခါအသိဉာဏ်တဲ့ပုံစိတ်ဖြစ်ဘူးအနန္တရဆိုစိတ်ဖြစ်စဉ်ပြောတာလေပြီးတော့နိရောဓသမပ္ပနိရောဓအမပ္ပဒါနဲ့သင်ပြီးသားလေဝိတိပိုက်မှာဟုတ်ဘူးတိတ်လွယ်တာပဋ္ဌာန်းသင်ခြင်းလေအောက်က6ပိုင်းကိုသိရသင်ပါဟုတ်ပြီနိရောဓသမပ္ပဆိုစိတ်မဖြစ်ဘူးစိတ်သိမဖြစ်ဘူးစိတ်မဖြစ်စိတ်သိမဖြစ်ရင်အနန္တသမဏနာမရှိဘူးလေဒီနှစ်ချင်းကလွဲရင်အနန္တတတိရက်တယ်ဆိုမရှိဘူးသိသွားပါစေသိတဲ့ဘက်ကိုသုတိပါလာတယ်ပဋိသန္ဓေပြန်လာတယ်လုံးဝမရဘူးတဲ့ဘာနဲ့လို့ဆိုရင်သူကရေအရင်နဲ့တူတယ်ရေအရင်ဆိုတာဥစ္စာတော့စီးနေတဲ့ရေကိုပြောတာရှေးစကားရေးပေါ့နော်ရေအရင်လိုပဲတဲ့စက်တိုက်သွားနေတာဒါပေမဲ့သွားနေတာမှန်တယ်တော့ရက်မနေဘူးနော်ဒါကြောင့်မို့ဒီတဘဝင်ကနှစ်ခါပဲဖြစ်ဘူးတစ်ခါပဲဖြစ်ရတယ်အရှင်များဒီကိုသိထားတာဝိတိရှိရမလားလို့အတိမန္တမန္တဒီတော့နှစ်ကျင်သုံးကျင်ဆိုမှန်တယ်ဖြစ်စဉ်နေတာတစ်ကျင်နှစ်ကျင်15ကျင်ဒီဖြစ်တာမှန်တယ်ဖြစ်ပြီးသားစိတ်ကနောက်ထပ်တစ်ခါမဖြစ်ဘူးလုံးဝမဖြစ်ဘူးတန္တရာတစ်လျှောက်လုံးမှာနိဗ္ဗာန်မြောက်မခြင်းစိတ်တွေတစ်ခါပဲဖြစ်တယ်ဒါဆိုရင်နောက်ထပ်ဖြစ်တဲ့စိတ်ကဘယ်လိုလုပ်မလဲ
နောက်ထပ်ဖြစ်တဲ့စိတ်ကနောက်ထပ်အာယုံတစ်ခုကြောင့်နောက်ထပ်ဖြစ်လာတဲ့စိတ်တစ်မျိုးရှင်များလောဘရမသွားဘူးလေမှန်တယ်လေအဲ့ဒီအာယုံမဖြတ်ရင်လောဘပဲရမလဲအဲ့ဆိုရင်အာယုံကြောင့်ဟေတုဖြစ်တယ်အဲ့ဒီဟေတုနဲ့ပတ်သက်ပြီးကိုယ်ကမထင်းနဲ့မသိနဲ့ဆိုရင်အတိပတိတက်လာအဲ့ဒီအတိပတိတက်တဲ့ခါမှာအမြဲတမ်းတွေးနေတဲ့အတွက်စိတ်ကလည်းလောဘပြီးလောဘလောဘပြီးလောဘလောဘပြီးလောဘဖြစ်နေအနန္တရသမဏန္တရဖြစ်လာလေအကြောင်းတရားတွေအာရုံဆက်နေတာဒါကြောင့်အနန္တရသမဏန္တရဆိုတာစိတ်ရဲ့ဖြစ်စဉ်ကိုပြောတာတနည်းပြောဆိုဝီတီပိုင်းကိုပြောတာပဲဟုတ်ပြီနော်ပဋ္ဌာန်းစကားနဲ့ပြောဆိုတော့အနန္တရသမဏန္တရပေါ့အခြားမရှိဇက်တိုင်းအကျိုးပေးတဲ့တတ္တိကိုအနန္တရတတ္တိသမဏန္တရတတ္တိအနန္တရဆိုတာအခြားမရှိအကျိုးပေးတယ်ဟုတ်ပြီသမဏန္တရဆိုတာလုံးဝအခြားမရှိဆိုတာတိတဝင်ပေးပါလားမလဲဘုံကဆလနာပဲတိတဝင်ပြီးလုံးဝဘုံကဝိစေတာဖြစ်ခွင့်မရှိဘူးကြော်ပြီးဖြစ်ခွင့်ကိုမရှိဘူးအဲ့ဒါသမအနန္တရပဲဟုတ်ပြီနော်ဒါအနန္တရသမဏန္တရတတ္တိကိုပြောတာဟုတ်ပြီနော်အဲ့ကြောင့်စိတ်တွေကလုံးဝမရဘဲနဲ့လေဥစဉ်တပြည့်ပြည့်မသေးဘဲနဲ့မရဘဲနဲ့အမြဲတမ်းဖြစ်နေတဲ့စိတ်ဟာအနန္တရသမဏန္တရတတ္တိပဲရှင်ဗျာဘုံဖြစ်ဘယ်လိုလုပ်မလဲဘုံနဲ့အနန္တရသမဏန္တရပဲကံမနဲ့ဂတိနမိတ်အောင်ပြုပြီးဖြစ်နေတာဘုံဖြစ်နေတာလေအနန္တရသမဏန္တရပဲအဲ့ကြောင့်လူတယောက်အသက်ရှင်တာပဲဖြစ်ဖြစ်သေသွားတာပဲဖြစ်ဖြစ်ဘဝရှိနေသေးတဲ့၍မရမတန်အကျိုးပေးနေတဲ့တတ္တိဟာအနန္တရသမဏန္တရအဲ့လိုအနန္တရသမဏန္တရအကျမ်းရှိအကျိုးပေးတဲ့ခါမှာအခြားမရှိအကျိုးပေးနေတဲ့ခါမှာစိတ်တွေကလည်းပါနေတယ်အဲ့လိုစိတ်ပေးပါတဲ့ခါမှာလည်းပဲဒီခုနဲ့ကိုကွဲပြားချမ်းသာမှုမရှိဘဲနဲ့သူ့ကိုမိကိုမိပြီးဖြစ်နေတဲ့သဘောတရားကြတော့သဟာဇာတခေါ်တယ်ညတဲ့ဟုတ်ပြီနော်သဟာဇာတသဟာကအတူဇာတကဖြစ်တာတခြားစီဖြစ်တာမဟုတ်တူတူဖြစ်တာတဲ့မိသက်ဆိုခွဲပြီးမနေဘူးအင်ဒိုနီးရှားနဲ့ခွဲတာမျိုးမရှိဘူးပေါ့လေသဟာဇာတဟုတ်ပြီနော်သာဇာတဆိုတာသူကအတူဖြစ်တာစတောခန္ဓာအရုပ္ပနောအញ្ញမြင်သာဇာတပစ္စည်းနဲ့ပစ္စည်းဆိုတာနာခန္ဓာ၄ပါးတည်တဲ့တခုနဲ့တခုကျေစုပြုတော့ရှင်းတန်နေတာပါတဲ့အော်နာခန္ဓာ၄ပါးပြပြီးသားပဲခန္ဓာ၅ပါးရှိတယ်အဲ့ဒီ၅ပါးထဲမှာနာခန္ဓာ၄ပါးဝေဒနာပညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၄ပါးကအတူတူကျေစုပြုပြီးတော့လူတယောက်အသက်ရှင်တန်လုပ်ပေးတယ်အဲကြောင့်ဆိုတော့မှတ်မိတဲ့အခါမှာလေကောင်းလိုက်တာဆိုစကလုံးမှာဒါ feeling ပါပြီးသားဘာဖြစ်ကောင်းတယ်ပြောတာဝေဒနာဘာဖြစ်လို့ဝေဒနာဖြစ်တာလဲတင်ညာမှတ်ထားလို့အဲ့ဆိုဘာဖြစ်လဲထပ်ကြခြင်းနဲ့ထပ်ကြည့်ခြင်းနဲ့သင်္ခါရကောင်းမှန်သိနေတဲ့ဝေညင်စိတ်ဓာတ်ထက်ကြတဲ့အာယုံရုပ်ရှင်ထဲမလားစားစက်ကြိုက်တာကိုပြောတူတူပဲအဲကြောင့်သဟဇာတအတူဖြစ်တယ်ခွဲလို့မရဘူးတဲ့တူတူပဲရုပ်မှလည်းသတ္တရောမဟာဗုဒ္ဓအញ្ញမဉ္ဇသာဇာတပြည့်စုံပြီးမဟာဗုဒ္ဓလေးပါပထဝီအဘောတိဇောဝါယောအပူနဲ့အေးခွဲလို့မရဘူးအေးနဲ့ပူခွဲလို့မရဘူးအပူထဲမှာအေးရှိတယ်အေးထဲမှာပူရှိတယ်ဒီဘယ်တော့ပဲအေးစိတ်နာကြရင်နှွေးလာတယ်ဟုတ်တယ်မလားစမ်းကြည့်ပေါ့ဟုတ်ပြီနော်အဲကြောင့်သဟဇာတ၅မျိုးလို့ပြောရင်သဟဇာတကိုဖြစ်နေမယ်ဆိုရင်ပေါ့နော်ဦးဇင်းတို့အကျယ်တင်တဲ့ခါမှာအဆင်ပြေအောင်အခုခဲတဲ့ကနေပြီးတော့ပဋ္ဌာန်းလေးကိုအလောရအောင်လုပ်တာပစ္စယနိဒေတာလေးပေါ့လေဟေတုပစ္စယတိဟေတုသံပေကနာဓမ္မနာတန်သမုထာနရူပနာဟေတုပစ္စယနာပစ္စယောစသည်ဖြစ်ပေါ့နော်ဥစ္စာသဟဇာတပစ္စယောတိစတောခန္ဓာအရုပ္ပနာညမြသဟဇာတပစ္စယောပြီးတော့မဟာဗုဒ္ဓညမြသဟဇာတပစ္စယောအောက်ကနေနာမရူပညမြသဟဇာတပစ္စယောပြီးတော့စေတစေတမှာစေတသမုထာရူပနာအဲ့မျိုးပေါ့နော်အစင်တန်းလေးရအောင်လုပ်တာအဲ့ဒါသာရရင်လေပစ္စည်းပိုင်းကအချိန်မျိုးထားဖြေလို့ရတယ်ခက်တာအဲ့လိုအလောကမရဘူးလူတွေကကြည့်ပြီးဆိုတာပဲရှိတာလေဒါကအပြင်းမဟုတ်ဘူးနော်ကြည့်ပြီးဆိုတာအပြင်းမဟုတ်ဘူးနော်စံဝဲဖြေတဲ့ချိန်မှသာနည်းနည်းခက်တာပြောတာပြီးတော့အခုလိုမျိုးရှင်းပြတဲ့ခါမှာခက်ပြီးဒါပေမဲ့မခက်အောင်လုပ်တဲ့နည်းကတော့ပဋ္ဌာန်းအကျယ်သင်ပြီးဆိုရင်ပေါ့နော်ပေစင်လေးတွေပါဠိလေးကိုမှရှိထားပါဆောင်းထားပါအဲ့ဒါကိုဆိုနည်းရဲ့အဖြတ်အတောက်ပေါ့နော် pause ခေါ်မှာပေါ့အဖြတ်အတောက်ရဲ့အဖြတ်အတောက်နဲ့မှန်ရတယ်ဗျ
ဖြတ်ချင်လို့ဖြတ်လို့မရဘူးအဲ့အဖြတ်တော့လည်းပါလာမယ်အဓိပ္ပာယ်လည်းပြောပေးမယ်ပြီးတော့တတ္တိတွေနဲ့ပတ်သက်ပြီးတော့ဥပမာတွေပါထည့်ပြောပေးမယ်ဒါပဋ္ဌာန်းအကျယ်သင်ပြောတာပါအခုတော့မဟုတ်ဘူးဟုတ်ပြီနော်ဒါဆိုသဟဇာတဆိုတာကနာမ်သဘောတရားရုပ်သဘောတရားတွေမကွဲမပြားတစည်းစီစီလုံးလုံးနဲ့အတူဖြစ်တာပြောတာအဲကြောင့်ဒီခန္ဓာကိုယ်ရဲ့စီစီလုံးရှိနေလို့ရှင်သန်နေတာလူတွေလေသဟဇာတတတ္တိလို့စီလုံးပဲဆိုရင်ငြင်းချမ်းတာကြာပေါ့ဒီခန္ဓာမှာလေရုပ်တစ်ခုတောင်မှလေဖောက်ပြန်လို့မရဘူးဆိုပါစို့ဆိုတော့ဒီတေဇောတဖောက်ပြန်လာတာ ਨੇ အမျှပေါ့နော်တန်တပနာတေဇောဟာပူလာပြီးဆိုဖြားတော့မှာလုံးဝကြော်လို့မရဘူးအတူဖြစ်နေတဲ့အတွက်ခွဲလို့မရလောက်အောင်ကိုတူတူနေမှသာလူကကြမ်းပါမယ်ချမ်းသာမယ်အဲ့လိုမျိုးနဲ့တခိုးခိုးကနေစက်ကြံပဲထားလို့ပြီးဆိုရင်မရတော့ဘူးဒီတိုင်းပဲလူတွေလည်းပဲငြင်းချမ်းခြင်းနဲ့ဆိုရင်စက်ကြံမလုပ်ကြပါနဲ့ခဏတာနေရတဲ့ကောင်ကဘာဖြစ်လို့မရဒီလိုစက်ကြံပဲလုပ်နေတယ်အော်လို့ကိုမဆောင်ဘူးဘာဖြစ်လို့မုန်းကြတာလဲမတူလို့ပေါ့သဟဇာတဆိုတူနေရင်ပြဿနာမတက်ဘူးမတူလို့ပြဿနာတက်တာအဲကြောင့်ပဋ္ဌာန်းတတ္တိကိုကြည့်တဲ့အခါမှာပေါ့နော်တူနေတဲ့ဥစ္စာခန္ဓာကိုယ်တစ်ခုဟာကွက်ထွင်မဲ့သွားဘူးအမြဲတမ်းစူးစီးပြီးတော့လေအလုံးလုံးတာလည်းဆင်းပြေးတယ်စသည်ဖြင့်ပေါ့နော်ပြီးတော့အဲ့လိုအတူဖြစ်တဲ့အခါမှာတစ်ခုနဲ့ပေါ့နော်မကင်းဘဲနဲ့ကျေစုပြတာကိုကြတော့အညာမညာအညာမညာအချင်းချင်းပေါ့ဟုတ်ပြီနတ်ခန္ဓာ၄ပါးရှိတယ်စတရောခန္ဓာအရုပိနောအညာမညာပိစနာပစ္စယောနတ်ခန္ဓာ၄ပါးမှာတစ်ပါးကခေါင်းဆောင်ဆိုရင်၃ပါးကနောက်လာဟုတ်ပြီဥပမာဆိုပါစို့ဝေဒနာခန္ဓာခံစားမှုကဦးစားပေးလာတဲ့အခါမှာမှတ်သားမှုရဲ့လှုပ်ရှားမှုရဲ့တီးမှုရဲ့ကနောက်ကနေတော့အချင်းချင်းကျေစုလိုက်ပြုတဲ့အတွက်မှန်တယ်မှတ်မိတယ်လှုပ်တယ်လှုပ်ချင်တယ်ပြီးတော့စိတ်ထက်ကလည်းမပြောက်ဘူးဆိုတာမျိုးပေါ့နော်အဲ့ဒါအညမညာတတ္တိဟုတ်ပြီနော်အညမညာတတ္တိကသုံးခုရှိမှာပေါ့ပြီးတော့အညမညာပြီးနေသေးရဉာဏ်တယ်လို့တော့မထင်နဲ့ပေါ့နော်သဘောတဘာဝလေးကိုအကြံဉာဏ်သိပြီးမှဦးဇင်းတို့သွားမှာ哦နေတရားဆိုတာမိယာသူမရှိမဖြစ်ဘူးတဲ့ဟုတ်တယ်ဦးဇင်းတို့မျက်စိတွေမိယာကဘာလို့ဆိုရင်ရူပါယုံလိုတယ်ဒီတိုင်းပဲစက္ခုဝိညာဉ်ဆိုတဲ့စိတ်တွေဘာလို့လဲဆိုရင်စက္ခုပတ္တရာနဲ့ရူပါယုံလိုတယ်အဲ့မိယာရှိမှဆင်ပြေတာတဲ့ဒီတိုင်းပဲသရဝတွေသာသမီဆိုတဲ့လူသားတွေရာလေဘယ်သူလိုလဲဆိုရင်မိဘလိုတယ်သစ်ပင်ဆိုတဲ့အရာတွေဘာလိုလဲဆိုရင်မြေကြီးလိုတယ်ရာသီဥတုတွေလိုတယ်ဟုတ်ပြီနော်အဲ့လိုမျိုးမိရအနေနဲ့ခြေစုပ်ပြုတဲ့တတ္တိကိုကြတော့နေတယတတ္တိလို့ခေါ်ပါတယ်သစ်ပင်စိုက်လိုက်တယ်ဘာဖြစ်လို့ရှင်ရတာလဲဟုတ်ပြီနော်မိရရှိလို့ရှင်တာပေါ့မိရမရှိရင်ဘယ်ရှင်ပါမလဲဥစ္စာလေထဲမှာသစ်ပင်စိုက်လို့မှမရပဲနဲ့မြေကြီးမှာသစ်ပင်စိုက်တာလေဟုတ်ပြီနော်ဒီတိုင်းပဲဥစ္စာတို့မှာမျက်စိနားနှာခေါင်းရှာကိုယ်ဆိုတာရှိတယ်မျက်စိရဲ့မိယာရူပါယောဟုတ်ပြီနော်အဲ့ဆိုရင်စကုဒ္ဒရာဝိတိပြတစ်ခုဖြစ်ဖို့အတွက်ဆိုရင်စကုပ္ပဒါရရူပါယောအာလောကအဲ့ဒါမိယာပဲအဲ့ဒါဆိုဘာဖြစ်လာမလဲမနေ့တရားလေးထည့်လိုက်ပြီဆိုရင်စကုညင်စဖြစ်မှာပေါ့ဟုတ်ပြီနော်မိယာအေးနောက်ဆုံးအခုနောက်ဆုံးတော့မဟုတ်ဘူးအခုမပြောမဖြစ်အကျယ်ပြောမှာတခုရှိတယ်ဥပနေတည်းအကျယ်ဆုံးမကြက်တည်းကြပါတာကြီးကျက်လို့လည်းဖြစ်ဘူးဟုတ်ပြီနော်အဲ့ဒါကြသင်္ကန်းစာမပြီးရနေမှာဆိုလို့ဒီဇင်ဘာစာမေးပွဲအမီကိုပိုင်ပြီးအောင်သင်ဖို့ရည်ရွယ်ထားတယ်အခုဥပနေတည်းခုနနေတည်းဆိုတဲ့စကားလုံးမှာဥပလေးတိုးလာတယ်ဥပနေတည်းကမိရဥပကအနီးလိုတဲ့ဘာသာပြန်လို့ရတယ်အနီးလိုတဲ့ဘာသာပြန်ပြီးတော့အာကြီးအနီးမှာမိရင်ဘာလို့ဆိုဖြစ်တယ်လေအဲ့ဒီမိရကအာကြီးတာမို့လို့မဖြစ်တာမရှိဘူးဟုတ်ပြီနော်အဲ့ဒါမှဦးဇင်းတို့ကုသိုလ်တွေအကုသိုလ်တွေပါတယ်ဟုတ်ပြီနော်ပြီးတော့ကုသိုလ်လုံးနဲ့အကုသိုလ်ဖြစ်တာပါမယ်အကုသိုလ်လုံးနဲ့ကုသိုလ်ဖြစ်တာပါမယ်
ဒါဥပနိဒတတတိရဲ့ထုံးစံပဲအဲ့ဒါကြောင့်သူကအာရမဏနဲ့သွားတာကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တယောက်ကတဲ့အကုသိုလ်သွားတွင်းမိတဲ့ခါမှာလုံနေတာကုသိုလ်ဖြစ်တာအကုသိုလ်ဖြစ်ပါတယ်တဲ့အကုသိုလ်လုံနေပေမဲ့လို့တဲ့ကောင်းလာတဲ့တွင်းမိရင်ကုသိုလ်ပြန်ဖြစ်တယ်တဲ့ဒါအာကြည့်တဲ့မိရပေါ့နော်အခုအာကြည့်တဲ့မိရမဟုတ်ဆိုပကတုပနိဒတတိနဲ့ကျေစုပြုပုံလေးရာဂစတဲ့အရာတွေလူတယောက်ဟာစိတ်ကမမှန်ဘူးနော်ဘယ်သူမှစိတ်ကိုတပုံစံနဲ့ပြောလို့မရဘူးဒါပေမဲ့နားလည်ထားဖို့ကအာကြည့်တဲ့မိရရှိတယ်ဆိုရင်အာကုထားဖို့တော့လိုအပ်ပါတယ်အာကုသိုလ်ဖြစ်နေပါစေအာကုသိုလ်ဖြစ်နေပါစေတောင်းတဖို့တော့လိုတယ်မိကြောက်စရာသိကောင်းပါလေလျှက်စစ်သွားတော့မကင်နဲ့ဗျသေသွားမယ်ဒါပေမဲ့လျှက်စစ်ကိုမထိနဲ့မိရမပွင့်ဘူးလေအဲ့ဒါဆိုဘာလဲခံမိကိုတိုက်ရမထိအောင်ကာထတာပေါ့လေကြောက်စရာကောင်းတဲ့အရာအလုံးကိုကတဆင့်ခံလေးနဲ့သုံးရင်ကိုယ်တို့အသုံးဝင်တဲ့ပစ္စည်းဖြစ်လာပါတယ်အခုအရာကပကဒဝနဲ့နေတဲ့တည်းမှာလူတွေပြောနေတဲ့ရာကသမုတ်ရှစ်ချင်းသမုတ်လူချင်းချင်းကျော်အခုတော့ပဲဥပနိဒေယအာကြည့်တဲ့မိရဆိုတာလူတွေအခုတော့ကြောက်လို့အခုတော့မကြောက်နဲ့အခုတော့မကြောက်နဲ့အခုတော့သိရတယ်အခုတော့ကြောက်နေလို့အခုတော့ကင်မသွားဘူးအခုတော့ကြောက်ရင်အခုတော့ထပ်ဖြစ်တယ်ဘာဖြစ်လို့လဲအခုတော့ဖြစ်မှကြောက်ကြတဲ့ကဒေါသဖြစ်တာလေအခုတော့အကြောင်းမဲ့ဟာမဟုတ်ဘူးเนาะသိရမယ်အခုကြည့်ဥပနိဒေယတတ္တိနဲ့ကျေစုပြုတဲ့အခါမှာအဲ့အခုတော့လေတော်တော်ကျေစုများတာပဲလူရဲ့ဆင်းရဲလို့ချမ်းသာခြင်းတာလေဆင်းရဲတာအခုတော့အကျိုးပဲပေါ့ရှင်မြတ်ချမ်းသာတဲ့ပုဂ္ဂိုလ်ကြောင့်ဘာဖြစ်လို့ချမ်းသာကြမဟုတ်ဘူးချမ်းသာခြင်းတဲ့ပုဂ္ဂိုလ်ကချမ်းသာထိုက်ပြီးချမ်းသာခြင်းမဟုတ်ဆင်းရဲမှာကိုကြောက်နေတာဟုတ်ပြီနော်အဲ့ဒါကြည့်အောင်ရာဂချစ်ချင်းတော့လူချင်းချင်းရာဂဥပနိဒေယဒါနံတေတိတဲ့ဒါနံတေတိတိလံမာဒီယတိဥပောတထာကမ္မံကရောတိဇာနံဩပါဒေတိမေဂံဩပါဒေတိဒါကတော့ရိုးပဋ္ဌာန်းမှာပါဘူးအကျဲမှာပါတယ်ဟုတ်ပြီနော်ပစ္စည်းနေတဲ့မှာပါဘူးကြည့်အောင်ရာဂံဥပနိတာယရာဂကိုအကြောင်းပြုပြီးတော့အဲ့ဒီရာဂကအကြည့်တဲ့မိရပဲဒါနတေတိလူဆိုတာဆင်းရဲမှကြောက်တဲ့အတွက်ချမ်းသာခြင်းတယ်ချမ်းသာခြင်းတာပါလေရာဂပဲပေါ့လူကျင်တာဒီချမ်းသာခြင်းတဲ့တွေစီးပွားလုပ်တယ်ဒါပေမဲ့လူတွေကလေစီးပွားရေးဆိုတဲ့အရာကိုဘဝတစ်ခုတက်တွေ့တာအဲ့စီးပွားရေးနဲ့တူတဲ့ဒါနလည်းလုပ်ရတယ် give and take လေကံရဲ့ကောင်းကျိုးလိုချင်တယ်ဆိုရင်ကောင်းတဲ့ကံရဲ့အကြောင်းတရားကိုပြန်ပေးရတယ်ပြန်ပေးမှပြန်လာမှာပေါ့ဒါအပြည့်တဲ့မိယာကြည့်တဲ့ရာကလိုချင်တာဆိုတော့လက်ဖြစ်ချင်တယ်လူဖြစ်ချင်တယ်ဆိုဘာလို့လဲဒါနတော့ကျမ်းမာခြင်းတယ်ဆိုရင်သီလဆောက်ကြရမယ်သီလသမာဓိရည်ဟုတ်ပြီနော်ပြီးတော့မြင်မတဲ့ဘောပိုင်ခြင်းတယ်ဆိုဘာလို့ဥပဒကကမ္မကရောတိဥပဆောင်ရတယ်ပြီးတော့ပြန်မဖြစ်ချင်တယ်ဆိုရင်တူတူပဲဘာကပဲပြန်မဖြစ်ချင်တယ်ဆိုဘာလို့မှာဇာနာဥပဒေသမထအထောက်ရတယ်ဆံရလိမ့်မယ်နိဗ္ဗာန်ရခြင်းတယ်ဆိုရင်မေဂံဥပဒေမတ္တယဖူရိယကိုဥပဒေဆိုတာရာဂံရာဂကဥပဒေဖြစ်စေတရားတခုလားနန္ဒမင်းသားခဏပြောပြီးသားအဲ့ဒါရဲ့နန္ဒမင်းသားကလေဘုံကြီးမဖြစ်ချင်ဘူးရဟန္တာမဖြစ်ချင်ဘူးသူစိတ်ကူးလည်းမရှိဘူးလေသူကစနဗဒကလည်းနေဘူးမင်္ဂလာဆောင်လိုက်တယ်လေအဲ့မင်္ဂလာဆောင်တဲ့နေ့မှာပဲမင်္ဂလာဆောင်ကျွေးတော့ဖះရှိနေရောဖះလည်းတည်တယ်သူသားကိုလည်းပဲကောင်းတဲ့မွေပေးမှာပဲညီကိုလည်းပဲကောင်းတဲ့မွေပေးမှာပဲပြီးတော့အမေနဲ့အဖေကိုလည်းကောင်းတဲ့အမွေကိုပေးမှာပဲဘာမွေပေးမှာလဲမတည်တဲ့မွေပေးမှာပေါ့လောကမှာရှိတဲ့မွေသူမပေးချင်ဘူးလောကမှာမရှိတာသူပေးချင်တယ်လောကမှာမရှိတာဓမ္မပဲ
အဲ့ဓမ္မကနိဗ္ဗာန်ဆိုတဲ့ဓမ္မမှာသူကလောကုတ္တရာလေအဲ့ဒါနဲ့မင်္ဂလာဆုံးကျွေးတဲ့အခါမှာအကိုသိချစ်ယူတည်တဲ့ညီကမရှိတယ်သူမင်္ဂလာဆောင်တော့ကဲအန်ကြီးရှောင်းပြမယ်ကွာရော့တပည့်ယူပြီးတော့လိုက်သွားဘယ်တော့များငါလက်ထက်ကတပည့်ကိုဖះပြန်ယူလေမလဲညွှန်နေတာဖះနာမနေပြီကိုယ်တော့မဖြစ်ဘူးဘုသူစီရမယ်ဆိုရင်ဆန္ဒပြကလန်နေစီကိုဟောဒီနေ့မှမင်္ဂလာဆောင်တာလေအဲ့ဒါဖះခေါ်သွားတာကိုသိတော့လေမောင်မတွေခေါ်မှာပေါ့ဆန္ဒပြကလန်နေတော့ပြောတယ်ဆန္ဒပြကလန်နေကမင်္ဂလာပါဆောင်ပြီးတော့ပိန်မန်းလုံးနဲ့တူပါရဲ့ရေချိုးပြီးတော့လှပြင်းမှာပေါ့လေရေချိုးနေတဲ့အချိန်မှာဟိုမှာဖះထွက်သွားတာပြန်တော့ကောက်ပြီးတော့ပါသွားတာလေအဲ့ဒါနဲ့မောင်မရတော့ပြောလို့မဖြစ်ဘူးလေကြောင်းရောပြန်လို့ဘယ်လိုလုပ်မလဲအဲ့ဒါနဲ့ဖះကိုတော့သူမပြောဘူးရှင်ဖះပြန်လှုပ်ပေးပါဖះမပြောဘူးအခုခေတ်လူတွေဆိုတော့ဘုန်းကြီးရှောက်မှာပေါ့ရှင်ဖះပြန်လှုပ်လိုက်တော့ဒါပေမဲ့စနပ်ရက်ကလေးတွေကသူ့ရဲ့ယောက်ျားပဲလှမ်းပြောတာမောင်တော်အမြန်ပြန်လာပါကြည့်အောင်တတိတွေမောင်တော်အမြန်ပြန်လာပါအသံတတိကအာရမဏအာရမဏတတိကြားလိုက်တာနဲ့လေချစ်တဲ့သူရဲ့အသံလို့သူသိတယ်ဟေ့တို့အဲ့ဒါကလောဘဟေ့တို့ဒီမှာရာဂဥစဉ်ကြောင့်ဖြစ်နေတော့ဟေ့တို့အဓိပတိလုံးဝမေးလို့မရအောင်အဓိပတိသူကြောင့်ပဲတွေ့နေတဲ့အနန္တရသမဏန္တရအနန္တရမအနန္တရသူရဲ့စိတ်တွေကလေလောဘချင်းချင်းဖြစ်နေတဲ့အတွက်သဟဇာတဉာဏ်မရသဟဇာတအညာညအဲ့အတန်ဒီမိရပြတဲ့အတွက်နေတရားခံချီအောင်တတိတယ်မနေဘူးအဲ့ဒါသူမမေးနိုင်တာကြောင်းလည်းရောက်ရောငါညီနန္ဒရံဝမလားမှန်ပါဗျာဟောတာပဲရံဝလိုက်တယ်ယဟန်တာဝဒခန္ဓာတာယဟန်စိတ်ကရာဂဘယ်သူနဲ့လဲအာရမဏသူချစ်တဲ့ဇနဗရကလန်ရဲ့အတန်ဆိုရယ်ဖျားတယ်လေတယ်ကပိလဝတ္ထုနေပြီးတော့ဇေတဝန်သွားတာကပိလဝတ္ထုနေပြီးတော့ねဇေတဝန်ဆိုတော်တော်ဝေးတာနော်ကီလိုမီတာ200ကျော်ဝေးတယ်တော်တော်ဝေးတဲ့နေရာပဲချက်ချင်းပြန်လာလို့မရဘူးအမျိုးကြီးမရှိတဲ့နေရာဆိုတော့တောတာအတန်မကြတော့ဘူးလေဒါပေမဲ့လေဇေတဝန်အကြောင်းသာရောက်တာဒီနေ့ညလွမ်းနေတယ်ရာဂဟုတ်ပြီနော်ရာဂပဲဖြစ်သေးတယ်ဒါပေမဲ့ဥပနိဒေအာကြည့်တဲ့မိရဖြစ်ဖို့တဲ့အာရုံတစ်ခုပြောင်းပြရတယ်အာကြည့်တဲ့မိရဖြစ်တယ်ဆိုပြီးတော့ဒါကြီးကိုဒီတက်ထားလို့တော့ဒီထက်ပိုထူးမလာဘူးဒီထက်ပိုထူးခြင်းတယ်ဆိုရင်နောက်ထပ်တစ်ခုပြောင်းပြရတယ်အဲ့ဒါနဲ့ဘုရားကလှုပ်ပေးထားတယ်ရတယ်ကိစ္စမရှိဘူးပါမင်းကလူသေးတာဟုတ်အဲ့ဒါနဲ့အနားမှာရှိတဲ့ယဟန်တွေသူ့မေးတာနန္ဒကြီးကမိမလိုချင်လို့ဒီဖုန်းဖြစ်နေတော့မိမကလွမ်းနေတာပေါ့ပြောစရာဖြစ်လာတယ်အဲ့ဒါတရားကြတော့ဖះနေပြီးတော့ကဲအန်ကြီးပြန်သွားကြဆိုကွာလက်လျှောက်ထွက်လာဖះတကွနဲ့ဖန်ဆင်းရတယ်ဆိုတော့တိတဲ့တိုင်းပဲသင်္ကောပေါ်မှာမြောက်ဝီတွေ့တယ်နန္ဒမတွေ့လားမှန်ပါဗျာတွေ့ပါတယ်ဗျာအဲ့ဒီမြောက်မနဲ့မင်းကောင်းမလေးနဲ့ဘယ်သူပို့လှတော့မပြောရဘူးစိတ်ထဲမှာဘယ်ကြည်မလဲဗျလူနဲ့မြမြောက်ကိုနှိုင်းเสียလားအဲ့ဒါကိုတောင်းဝင်းတီတွေကလူဆိုတာမြောက်ဖြစ်လာတယ်အခုဒီမြောက်မကုန်သေးဘူးအဲ့ကြောင့်လူတွေကလေလိုက်ရညင်မနေတာမြောက်ဆင်းတက်လာဖြစ်မှာပေါ့ဘယ်နဲ့ဗျနှိုင်းเสียချလို့ဦးဇင်းတော်မှာပြိဿတွေကြည့်လိုက်လေဘလို့မှမတူဘူးလူပြိဿတွေနဲ့ပြီးတော့မြောက်ပြိဿတွေကဟေတုတတ္တိပဲကြည့်လိုက်လေမြောက်ကမောဟဟေတုနဲ့
khana phit la le tan thamot thana do ba yot paw la la le lu jat do ma hot bu aloba adoda so de hate ne tan thamot thana do ba yot ji paw la da tu ma tu bu le kan ji yare da me mle la be ne le yan pyo ah phit naina pawဟုတ်တယ်လေလူရတွေးရမှာပြင်းနေမဟုတ်တာတွေးမဟုတ်တာသာတွေးတာဗျဟုတ်တာမတွေးချင်ဘူးအဲကြောင့်ဘုရားသခင်ရှိတဲ့ယုံကြည်တဲ့သူယုံလိုက်တာပဲလွတ်တာဟုတ်အဲ့ဒါနဲ့ပြောရတယ်ပေါ့လေစိတ်ထဲမှာအဲ့ဒါနဲ့ပြည့်တယ်သွားနောက်သမီးတွေဘာလဲသဘောကျလားနောက်သမီးကိုဘောကပြောင်းမဲအညင်နာနောက်သမီးလှလားမှန်ပါတယ်ဗျာလှပါတယ်ဗျာဟာဟုတ်ပြီမင်းလှတဲ့ဆိုရင်မင်းရဲ့ကောင်းမလေးနဲ့နောက်သမီးကဘယ်ဘူလှလို့ဘယ်ဘူလှတော့ကွာပြီးတော့မြောက်အိုမရှိရောက်သွားတာရှင်ဗျာရဲ့ခုနကလမ်းမှာတွေ့ခဲ့တဲ့မြောက်အိုမလို့ပဲဒီရောကောင်းမလေးကအဲ့ဒါနဲ့ပြပြောမင်းဒီကောင်းမလေးဒီနောက်သမီးမင်းလိုချင်လားပြောင်းမဲဘာဖြစ်လို့သူရဲ့ဥပနိဒေယတွေရာဂဖြစ်နေတော့အဲ့ဒါတရားနဲ့တရားဥပနိဒေယအကြည့်တဲ့မိရမတူဘူးအာနန္ဒမင်းသားတော်မှာရာဂမိတော့ရဟန္တာဖြစ်သေးတာပဲငါတို့ရဟန္တာဖြစ်လို့မရဘူးရာဂနဲ့မရဘူးမိရမတူဘူးတရားနဲ့တရားသူကရာဂမိရမဲကဥပနိဒေယမဲဖို့ကြမှာအဲ့ဒါနဲ့ပြန်လာတယ်ဟာအမခံတယ်ကွာတဲ့မင်းနတ်သမီးရစီရမယ်တရားစကားလေသူအတက်စီရပဲအဲ့ဒါနဲ့တရားမှန်ခိုင်းတာနတ်သမီးနဲ့မှတော့နေရမှာပေါ့ဘလို့တရားမှတ်စင်လို့တော့သူမို့လို့အားလာလေအားလာမျိုးပြောနေလိုချင်တာဟိုဗျာအာမှတ်နေတာအဲ့ဒါနဲ့နည်းနည်းလေးတမာရီရတဲ့ချိန်တတိကောင်းလာတဲ့ချိန်မှာတော့ပြောခိုင်းတာဘုရားကန်တော့ပြောစမ်းမှာငါညီကွာနတ်သမီးလိုချင်လို့တရားထိုင်နေတာကိုယ်လည်းမရှိအခုခေတ်သားဆိုမလို့နတ်သမီးလိုချင်လို့တရားထိုင်နေတော်တော်လေးအဆင်မပြေဘူးလေမိမလိုချင်လို့တရားထိုင်လို့ဖြစ်နေတာပေါ့အခုကတည်းကမလွယ်ဘူးအခုဖះကသူ့ညီမို့လို့အဲ့ဖះရဲ့ညီမို့လို့သူကခွင့်လို့တာအခုကြည့်ဘယ်သူမှပြစ်မပြောဘူးအော်သူတို့ရဟန္တာဖြစ်မှာပါလေအကြောင်းတရားဆိုတာကတခါကျရင်အဲ့မကောင်းဘူးလို့ထင်ရတဲ့အကြောင်းတရားကလွန်မြောက်ရဖြစ်တဲ့နိဗ္ဗာန်ထိပေးစွမ်းနိုင်ဆိုတာမမေ့ဘူးဒါဥပနိဒတ်တယ်အဲ့ဒါတော့ပြောလို့ရှက်သွားတာရှက်တော့ပါဖြစ်တယ်သူချစ်တဲ့သူလိုချင်တဲ့နတ်သမီးနဲ့ပတ်သက်ပြီးဖြစ်တဲ့ရာဂကိုအကြောင်းပြုတော့ကြာမှတ်ထားလိုက်တာမေဂံဥပနိတိအရတမရတဖို့ရသွားတာအဲ့ပြောလို့အဲ့ကြောင့်အကုသိုလ်မကြောက်ပါနဲ့အကုသိုလ်မကြောက်ပါနဲ့အကုသိုလ်သိအောင်လုပ်ပါသိတာနှစ်မျိုးရှိပါတယ်ပရမအကုသိုလ်ရဲ့သဘောသိတယ်ဒုတိယအကုသိုလ်ပေးနိုင်တဲ့အကျိုးသိတယ်ဟုတ်ပြီနော်အဲ့ဒါအကုသိုလ်သဘောသိတာအကြောင်းပေးနိုင်တဲ့အကျိုးသိတာကအကျိုးတတိသိတာကတတိအဲ့ပဋ္ဌာန်းလေးလာဒီလိုလေးလာကိုကြည့်လိုက်ဒါကဒီတိုင်းပဲတတ္တာစရှိတဲ့အရာကာယကတုကစေတသိက်တုကပြီးတော့ပုဂ္ဂိုလ်ဘောဇင်ဥဒုလာမယ်တခုစီဟုတ်ပြီနော်ဒါရာဂနဲ့ပတ်သက်ပြီးဦးဇင်းတို့အကျဉ်းလေးပြောပြတာပေါ့နော်အခုလာမှာကဦးဇင်းတို့ပုဂ္ဂိုလ်ဘာဖြစ်လို့ဆိုတော့ပုဂ္ဂိုလ်ဥပနိဒေယပိစနာမစ္စယောဥဒုဘောဇနာမိတနာတနာမိရှိတာဟိုဗျအဲ့ဒါကြောင့်အခြေအနေကြည့်ရတယ်အခြေအနေသိရတယ်ပြီးတော့ကိုကြုံနေတဲ့အခြေအနေကိုလည်းသုံးသပ်တတ်ရတယ်အဲ့ဒီမှာပြောဖို့မစင်စားနဲ့အဲ့ဒီလိုပဲပေါင်းဖို့စိတ်မကူနဲ့ပေါင်းတင်ပေါင်းမယ်ပေါင်းတင်မပေါင်းဘူးဘာဖြစ်လို့အားကြီးတဲ့နေရာဖြစ်မှာကြည့်အောင်ပုဂ္ဂလောပိပုဂ္ဂိုလ်ပြီးတော့သေနာတနာအဲ့ရနေရပြီးတော့ဥဒုဘောဇင်အဲ့ဒါအကြည့်တဲ့အမိရမမေးနဲ့နော်ဦးဇင်းတို့စားနေတယ်ဦးဇင်းတို့သုံးနေတယ်ဦးဇင်းတို့တွေးနေတယ်ကိုယ့်ရဲ့ဘဝမှာအပယ်ချပေးနိုင်တဲ့လူမပေါင်းပါနဲ့အတေဝနာပါလားဘာဖြစ်လို့အားကြီးတဲ့မြတ်ဖြစ်တဲ့အတွက်အပယ်ကြားခြင်းအကြောင်းလည်းဖြစ်သွားနိုင်တယ်ပြီးတော့အပယ်လောခြင်းအကြောင်းလည်းဖြစ်သွားနိုင်တယ်နိဗ္ဗာန်ရခြင်းအကြောင်းလည်းဖြစ်သွားနိုင်တယ်ပုဂ္ဂိုလ်ဆိုတာဦးဇင်းတို့ကလူမို့လို့လူပေါင်းတာပေါ့လူပြောတာပဲလေဒီဝရနဲ့လူပဲဖျားလဲလူပဲဟုတ်ပြီနော်ဒါပေမဲ့လမ်းမှန်ပြတာနဲ့လမ်းမှန်ပြတာကွာတယ်ဥပနိဒေယနော်အပယ်ချသွားတာလဲဒီလူကြောက်ပဲ
အပေကလွတ်တာလဲဒီလိုကြပဲဒါပေမဲ့ဂုံသိက္ခာတော့မတူဘူးလူဆိုတဲ့စကားလုံးရဲ့နောက်မှာဂုံသိက္ခာအများကြီးပွားပါတယ်အဲကြောင့်ဥပနေတရားအာကြည့်တဲ့အမြတ်ဖြစ်ဖို့လေသူ့ကိုပေါင်းပါလေဘုရားတော်ရှင်တဲ့အသေဝနာပါလားပန္တိတာသေဝနာပိဿဗံသန္တရာအကျိုးမသိသူကိုပေါင်းရအာသေဝနာပါလားပဲပိဿဗံသန္တရာအကျိုးမသိသူပိဿဗံမှာအပျော်ပါမဲမောပြီးတော့စားမေတောက်မေဆိုတိတ်မတော့ဘူးကိုစင်းရသူဘူးနော်တတိထားအမလီလူတွေကလေတိတ်ပေါ်တာမယ်ဆင်းတာမြောက်နေသည်ရှိပိဿဗံမှာပျော်မယ်ပါမယ်သွားမယ်လာမယ်စားမယ်တောက်မယ်ကိုမှရှိတော့ကသူမှရှိတော့ပြကိုမှရှိတော့ပြဒါပေမဲ့တစ်ပြက်နဲ့သူကစားတိုင်းကိုကလည်းတစ်ပြက်နဲ့စားနိုင်အောင်ကြွေးရမှာဒါနလောက်တာနဲ့မတူဘူးလေပျော်ပါမဲမောတာတူမှမတူနဲ့အဲ့ဒါကြောင့်ပိဿဗံမှာလည်းပဲချမ်းသာတဲ့နေလန်းတွေမပေးနိုင်ပြီးတော့ရှိပြီးသားဥစ္စာတွေကိုလည်းပဲစုဖြစ်အောင်မလုပ်ပေးနိုင်တဲ့ပုဂ္ဂိုလ်တွေအကြံမပေးနိုင်တဲ့ပုဂ္ဂိုလ်တွေကိုမပေါင်းအောင်ပြီးတော့တန္တရာများသွားပြီပိဿဗံအကျိုးသိပေမဲ့လို့တန္တရာအကျိုးမသိဘူးအချက်ပိဿဗံဒီဘဝနေတန္တရာကနောက်ဘဝအဲ့တော့နောက်ဘဝရှိလို့လားလို့လာပြောသေးတယ်မနေ့ကရှိနေလို့လားနေဝင်ပြီးနေထွက်လာရင်နေတနေ့ဆိုတာတွေ့ရမှာပဲလူတွေဒီတိုင်းပဲသိပြီးမွေးလာရင်ဘဝတစ်ခုဆိုတာတွေ့မှာပဲလေအဲ့ဒါမနေ့ကရှိလားမရှိလားမေးနေနဲ့ဥပါနေတရားဆိုတဲ့အတိုင်းကိုရင်ကောင်းကျိုးကိုမျှော်ကိုးတဲ့ပုဂ္ဂိုလ်ပေါင်းရှန္ဒနာလေးစတော်ကြောင့်မှနေနေတွေးတာတဲ့။အော်သူတို့ကောင်ပေါင်းတာနေရင်ထိုင်ရင်နဲ့ဘာမှလုံးဆရာမလိုသေးဘူးတဲ့။ကုသိုလ်ကတဝဲရတယ်တဲ့။ဟုတ်တယ်။ဒါသူတွေးနေတွေးမစမ်းမှန်တယ်။ဘာဖြစ်လို့လဲ။ဦးဇင်းတို့ကုသိုလ်စိတ်ထားနေအောင်နဲ့ကုသိုလ်ကဖြစ်နေတာ။ကုသိုလ်လုံးမှာကုသိုလ်ကပြည့်တာလေ။မေတ္တာပွားနေမယ်ကုသိုလ်ဖြစ်နေတာလေကရုဏာထားမယ်ကုသိုလ်ဖြစ်နေတာလေအဲမေတ္တာတို့ကရုဏာမုဒိတာဥပ္ပခါတို့ဆိုလူရိုင်းနေမှာမရှိဘူးလူမိုက်နေမှာမရှိဘူးရိုင်းမယ်နှက်မယ်ပိုက်ဆံမယ်ယူအဲ့လိုဘတော်မှအဲ့လိုမျိုးမလုပ်ပါနဲ့တန်တရာတွေးပါပိုက်ဆံတပြားရလို့ထမင်းတနတ်စားတော့မဟုတ်တာလို့ရင်တတိယမသေးဘူးလေဟေတုသတိလေပြောပြီးသားနောက်ထပ်ပြီးမယ်တသမုဋ္ဌာနာတို့ပါရုပ်ဖန်တီးပြီးမယ်ကျုပ်ကစုပ်ပြတ်တတ်နေမှာပြီးရင်ရိုက်ခံရမှာသွားမလို့နဲ့အဲ့တော့ဥပါနေတရားသိရကြီးတယ်အကျင့်မသိနိုင်ပေမဲ့ဦးဇင်းတို့အကျင့်တော့နည်းနည်းသိအောင်လုပ်ရမှာရှင်နာတွေ့တော့သူကစိတ်ထဲမှာလေတအားကျဉ်တဲ့အခါသူရဲ့ရင်ဖွင့်ရမဲ့လူဟာတရားပဲရှိတယ်အဲ့ဒါဖျားပဲသူတို့တော်တော်ရင်းနှီးတာပဲတရားနဲ့ရှင်အနန္ဒာလေးတိတ်သဘောကြတာနည်းနည်းဘောဖတ်ကြည့်ဖြစ်နိုင်မဲ့ဆိုရင်လေဖြစ်နိုင်မဲ့ဆိုရင်ပြောတာပါအိမ်မှာလေမဟာဘုရားဝင်အဲ့ဒါကိုဝယ်ထားပါတကယ်ပြောတာဝယ်ထားမင်းဟောဆရာတော်ကြီးတယ်ဗမာနိုင်ငံမှာပထမဆုံးတိပိဋကဆရာတော်ပထမဆုံးစအများကြီးကိုလေလွယ်နဲ့ရအောင်လုပ်ခဲ့တဲ့ပုဂ္ဂိုလ်ပြီးတော့ပထမသံဃာနာစတမသံဃာနာလည်းဦးစီးပြီးတင်သွားတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ရေးတဲ့စာမှားတဲ့အကြောင်းတော့မရှိဘူးဖတ်ကြည့်ပါဖခင်ရဲ့ခန္ဓာကိုယ်တန်လေးအများကြီးဒါလေးပဲဖတ်ပါတိတ်ကြီးကြမဟုတ်ပါဘူးနော်ဖတ်ကြည့်လားဝိဒဝါဒဘရောမှမလုံးနဲ့ကိုယ့်ရဲ့ဘဝအတွက်လျာသည်ပြောပြီးသားအဲ့ရနေရာလေးဖြစ်ဖြစ်မယ်ဥရုလေးဖြစ်မယ်ဘောဆန်လေးဖြစ်ဖြစ်မယ်ဟုတ်ပြီနော်အဲ့ဒီမှာကိုယ်တွဲသန္တရာရေးကိုတွေးပြီးတဲ့ပုံကိုလည်းပဲရှိဖို့လိုသလိုကိုယ်တွဲသန္တရာရေးတွေးပြီးတော့နေရာမဲ့နေရာလေးရှိဖို့လိုတယ်
ကိုယ်တွေတင်းတော်ဥဒ္ဒရရှိဖို့လို့ကိုယ်တွေတင်းတော်မဲ့စာလည်းရှိဖို့လို့အဲ့မျိုးဆိုစာမျိုးဖတ်ပါအများကြီးဆိုဘူးတခြားဖတ်ဖို့ခဏထားလိုက်ဘာသိမ့်ပိုင်သိမ့်မလုပ်နေတော့မရတော့ဘူးအချိန်ကနှောင်းနေပြီထွင်မလို့လားလေရင်ထွင်စမရှိသူမြတ်ထွင်ပြီးသွားပြီဖုံးထွင်မလို့လားဘာပစ္စည်းထွင်နေလို့လဲဘာမှလုံးနေနေတော့ဒီမဲ့ဘဝကိုထွင်နိုင်အောင်လုပ်တာဖတ်ကြည့်တိုက်ရိုက်ကျေးဇူးများတယ်ဗျအဲ့ဒါနဲ့ရှင်နန္ဒာလေသူ့ရဲ့အာကိုရံသူ့ရဲ့မိခိုရံပြီးတော့သူ့ရဲ့ဘဝအလင်းပြပေးရပုံကဘုရားပဲဆိုတော့သိရင်ကြီးအဲ့တော့ပြောတာပေါ့လေရှင်ဗျာဒီပြီးတော့တွင်းမိတာလေးတခုရှိပါတယ်သူတော်ကောင်းဆိုတဲ့ပုံကိုပေါင်းတာနဲ့တင်ပဲတဲ့ကုသိုလ်ကတဝက်ရနေတယ်တဲ့50ရာခိုင်နှုန်းပေါ့လေ50ရာခိုင်နှုန်းရတယ်တဲ့အဲ့ဒါဖះပြန်ပြောတယ်50မကပါဘူးကွာတဲ့ငါလိုဖះနဲ့တွေးရင်တဲ့ 100% တဲ့ဖះကတန္တရာလဲဖို့အတွက်မပြောဘူးတန္တရာလော့ဖို့အတွက်ပြောတာပြောတဲ့နေရာမှာလည်းပဲတစင်းတစင်းမြေတဲ့မြောင်ပြောတတ်တယ်ဖះဆိုတဲ့ပုံပုံနဲ့တော့မှီတာတစ်ဒါနကတာချမ်းသာခြင်းအကြောင်းနှစ်သီလကတာကျမ်းမာအသက်ရှိခြင်းအကြောင်းပြီးတော့တက္ကကတာဒါနသီလပြည့်စုံတဲ့ပုဂ္ဂိုလ်တရားရရှိခံစားရမယ်ဘဝမှာပြည့်စုံတဲ့နတ်ပြည်အကြောင်းဒါနဲ့မရသေးဘူးဘယ်တော့ပဲလူနတ်ဖြစ်နေပါစေ哦အိုခြင်းနာခြင်းသိခြင်းနဲ့မကင်းတာဖြစ်တဲ့အတွက်အိုနာကင်းရဖြစ်တဲ့အကြောင်းကိုပြောတယ်ကာမာနအာဒီနဝကတာမင်းတို့ပိုင်ဆိုင်တဲ့ပစ္စည်းတွေကမင်းကိုဒုက္ခပေးနေတယ်ဆိုတော့မင်းသိထားဖို့တော့လိုတယ်ပရမချမ်းသာခိုင်းတယ်တော်တော်လေးတော့အိုးစံကောင်းတယ်ဒီဖျားကြီးပေါ့နော်ပရမချမ်းသာအောင်လုပ်ခိုင်းတယ်ဒုတိယချမ်းသာကိုခံစားခိုင်းတယ်ပြီးမှတတိယချမ်းသာမှုအပြည့်ကိုပြောပြတယ်တိုးကိုပိုင်တယ်ပြောမှာပေါ့ချမ်းသာမှုရဲ့အပြည့်ကိုပြောဖို့အတွက်ချမ်းသာမှရမှာမွဲရတဲ့လူတယောက်ကိုချမ်းသာခြင်းအပြည့်တော့ပြောလို့ဘယ်လိုတော့သိမှာလဲတရောင်သားတယောက်လမ်းမှာတောင်းစားနေရဆိုပါစို့တောင်းစားနေတဲ့ဒုက္ခမြတ်တနာကြပါခင်ဗျာတနာကြပါခင်ဗျာကျွန်တော်တို့စားစရာမရှိလို့ပါအဲ့ဒါနဲ့တနာလို့ဆိုတော့သူ့ကိုလေကားဒီစီပေးခဲ့တယ်ကားဒီစီ BMW ပေါ့လေပေးကြလား BMW သူတွေ့ရလေ bring more worry ပဲ Bavarian motor walk motor သူတွေ့ရ bring more worry ဘယ်နဲ့တော့ထားမှာအိတ်ကားကြီးဆင်းရဲတဲ့ပုဂ္ဂိုလ်တယောက်ဟာချမ်းသာတဲ့ဒုက္ခကိုသူမသိဘူးဒါပေမဲ့သူ့ပေးလိုက်ပါပြီတဲ့ဘယ်နဲ့တော့ထားမှာသူကိုယ်တိုင်လမ်းမနေရတဲ့ပုဂ္ဂိုလ်ကကြည့်ပြန်မဥပမာထားသလိုပဲအဲတန်ဖို့တည်ကြည့်တယ်ဆိုတော့ဒီဟာချမ်းသာပိုင်းလိုက်တာပေးတဲ့ပုဂ္ဂိုလ်ကျေးဇူးတင်တယ်ပေါ့လက်ပေါ်ချလို့မရတော့ကတန်းကြီးတယ်လေဟိုလိုကိုလိုမြတ်ဒီလိုကောင်းမြတ်ခက်တာကိုလည်းမောင်းလို့မရပြီးတော့ကိုသွားပြီးတော့ရောက်တယ်ကိုခိုးလာတယ်လို့ထင်တာလေဆင်းတဲ့ပုဂ္ဂိုလ်တွေမှလေအပြတ်သိများတာပဲလူထင်သေးတာဟုတ်မင်းခိုးလာတာလားဟုတ်ပြီနည်းနည်းလက်တန်းစားရှိတဲ့ပုဂ္ဂိုလ်တွေဆိုတော့ရန်ကုန်မြို့ထဲမှာနေတဲ့ပုဂ္ဂိုလ်တွေကားပိုင်တယ်ဘယ်နေ့ကိုထိမလဲမသိဘူးကားပါကင်လုံးပေးနိုင်မှဆင်ပြေမှာရန်ကုန်မြို့ကြီးอ่ะအဲ့လိုမျိုးရင်တော့အဲ့လူတွေသွားတဲ့လမ်းပေါ်မှာလေသွားကြည့်လေလမ်းတိုင်းမှာသွားကြည့်တလမ်းနေတော့လေ2လမ်း3လမ်း4လမ်း5လမ်း6လမ်းကြည့်သွားဘယ်ညာရက်တာအဲ့သူကားပါကင်မဟုတ်ဘူးသွားရေးလာရေးခက်လို့ဆိုပြီးတော့ကားကိုဝယ်လိုက်တယ်ကားထားစရာနေရာမရှိဘူးညအိတ်တာတော့မှချမ်းသာမွေပြက်ညအိတ်တဲ့ချိန်မှာကားတွေးနေရတယ်ငါကားကိုဘယ်သူမှမရဘိန်းဖြုတ်သွားမလဲမသိအစကမရှိတော့ဘာဖြစ်လဲဘာမှဖြစ်ဘူးအဲ့ကြောင့်ပထမချမ်းသာလို့ကြည့်ရတယ်ဘာလို့မှဒါနလို့သီလဆောက်တည်ဒါနသီလဆောက်တည်တော့ရလာမယ့်အကျိုးဟာဒုက္ခမင်းတို့ချမ်းသာတယ်လို့ထင်တဲ့အရာမင်းတို့ခံစားကြည့်လိုက်
ချမ်းသာတာခံစားမှဆင်းရဲတည်တာလေကိုင်းမင်းတို့ဘယ်လိုလဲပြရတယ်ဘလို့ bring more worry ဘယ်လောက်ဒုက္ခရောက်နေပြီလဲအစကပိုက်ဆံတွေပြမှမရှိတဲ့ခါမှာအေးဝါခဲ့တဲ့လူပိုက်ဆံအိတ်ထဲမှာပိုက်ဆံလေးလင်္ကာပြရောက်လာတာ ਨੇ ဖွက်နေရတာလေဘလောက်ပင်ပန်းလေဒါကြောင့်ချမ်းသာခြင်းအပြည့်နောက်ချမ်းသာကိုခံစားကြည့်လိုက်တိတ်ကျေးဇူးတင်မှုကောင်းတယ်ဘုရားအဲကြောင့်ဘုရားဆိုတဲ့ပုဂ္ဂိုလ်နဲ့တွေ့ရင်တဲ့ဘုရားဆိုတဲ့ပုဂ္ဂိုလ် 100% ရာခံတော့အပြည့်ကုသိုလ်ဖြစ်တယ်ဘာဖြစ်လို့လဲဒါနသီလတဲ့မြင့်တဲ့မဲ့ဖို့တိကျင့်နိုင်တဲ့အကျင့်ကိုပေးတတ်လို့တတိပ္ပံ၄ပါးကြည့်ပါလားကာယ ानु ပတ္တနဲ့တတိပ္ပံသွားလာရင်းနဲ့လည်းပဲမှန်ထိုင်လည်းမှန်ပြုတ်လည်းမှန်လှုပ်လည်းမှန်အဲ့လိုမှတ်နေတဲ့အတွက်ကံကြည့်သူပြောတာဘယ်တော့ကျေးဇူးများလဲမတရားဖို့ရရသွားနိုင်တယ်တတိပ္ပံ၄ပါးဆိုမဲ့ဖို့ရခြင်းအကြောင်းပဲလေဗျာအော်ဒါနလုပ်နေမှာမဟုတ်ပါဘူးဗျာကံကြည့်အဲ့လိုမျိုးနေလိုက်ပြီးနိုင်တာဒီလိုပဲဘုရားနဲ့မျိုးတော်ပြီးတော့ဘုရားရောက်ဖဖြစ်တဲ့ဒေဝရဆိုတဲ့ပုဂ္ဂိုလ်သူလည်းလူပဲလေပိဿုပံမှာချမ်းသာလို့ပေးသလားမပေးသလားမသိဘူးတဏ္ဍာမှာဆင်းအောင်လုပ်ပေးသွားတာမှန်ပြီးခဲ့ပြီသမုံလာပြီနေသာတတဆိုတဲ့ပုဂ္ဂိုလ်သွားပေါင်းမိတာမှားလိုက်လေခြင်းဒါပေမဲ့လူပေါင်းတဲ့ခါမှာမှားမယ်လို့မတွေးဘူးလေပိဿုပံကျုပ်ကလို့မျှော်ကိုးတာဟုတ်ပိဿုပံကျုပ်မျှော်ကိုးပြီးတော့လူပေါင်းပေါင်းတယ်ဗျာနာကကျုပ်မျှော်ကိုးမှလူပေါင်းစီးပွားရလေသူမပြလဲသူမြပြပေးလိမ့်မယ်ဒီနေရာမှာလုပ်လို့မရလဲတခြားနေရာမှာလုပ်လို့ရလိမ့်မယ်ဒါပေမဲ့သန္တရာရေးကြတော့လေအဲ့လိုမဟုတ်ဘူးဆိုပါစို့ထေရဝါဒ9နိုင်ငံရှိတယ်ကမ္ဘာမှာနိုင်ငံပေါင်း200ကျော်လေထုတ်ကြည့်လိုက်195နိုင်ငံမှာထား195နိုင်ငံတက်နိုင်ငံမှာသွားနေထေရဝါဒနဲ့ပတ်သက်ပြီးအပြည့်စုံသိဖို့မလွယ်ဘူးဒါတော့မှလေ9နိုင်ငံအာဏာပြီးပြောတာမြန်မာနိုင်ငံလွယ်ရင်သီလသမာဓိပညာကိုလေသင်တာတိတ်အားနေသွားပြီတကယ်အားနေသွားပြီမယုံမရှိနဲ့သီလင်္ကာပညာရေးအားကောင်းပါတယ်ဦးဇင်းကိုယ်တိုင်ကြောင်းတက်ခဲ့ဦးတယ်အိန္ဒိယတော့ရှင်းသွားပြီအိန္ဒိယတော့လုံးဝပြောင်းသွားပြီသီလင်္ကာထေရဝါဒမှာကျန်တယ်ဒါပေမဲ့ဘာအားနေတယ်ထင်တယ်ပြီးတော့မှသွားမေးကြည့်လိုက်အခုတက္ကသိုလ်မှာသင်နေတဲ့ဆရာတွေကစာအဘိဓမ္မာကိုဘာပြောတာလဲဆိုတော့ဘုရားဟောမဟုတ်ဘူးပညာရှင်တယောက်ထွင်တာလောက်လာတာအဘိဓမ္မာဘုရားဟောမဟုတ်ဟုတ်တာမဟုတ်တာခဏထားနိုင်အောင်ကုသိုလ်အကုသိုလ်ပါနေတာကဟုတ်နေပြီလုံးတဲ့ဆို तू ကပြောတာလေသူတို့ကဘာကျွမ်းလဲဆိုရင်တုတ်တန်ကျွမ်းတယ်သွားကြည့်အဲကြောင့်နိုင်ငံခြားဆိုတဲ့နေရာလေခဏတာနေဖို့အတွက်တော့တင့်တော်ပါတယ်တစ်သလုံးနေဖို့မဖြစ်နိုင်ဘူးသူများတော့မသိဘူးဦးဇင်းတို့တွေးတယ်ဘာဖြစ်လို့လဲသန္တရာရေးတွေးတယ်ဦးဇင်းတို့နိုင်ငံတော့ရဟန္တာများခဲ့တာဦးဇင်းတို့နိုင်ငံပဲရှိတယ်ဒီနိုင်ငံများခဲ့တာမှန်တယ်ဒါပေမဲ့အခုလိုမျိုးမများတော့ဗမာနိုင်ငံမှာလေခေတ်ဆက်ဆက်မပြတ်သေးဘူးနော်ဒီနိုင်ငံကလေရွှေကြီးဆောင်တဲ့ခေတ်ကိုသူပိုင်ဆိုင်ခဲ့ဖူးတယ်ဒါပေမဲ့ပြီးသွားပြီအခုမဟုတ်တော့ဘူးသာသနာတော်တတ်နေတယ်လို့သူကောက်ွယ်ပါတယ်ကျန်တဲ့နိုင်ငံတော့ကြည့်ထိုင်းလာအိုကမ္ဘောဒီးယား traditional များလာပြီသွားကြည့်ဦးဇင်းတို့နေဘူးလို့သိတာဟုတ်ကိုဒါဆိုရင်ကြည့်နေရာပုံကိုတင့်တော်တဲ့နေရာဖြစ်တယ်တင့်တော်တဲ့ပုံကိုရှိတာဦးဇင်းတို့မြန်မာနိုင်ငံပဲဒါအဲ့မြန်မာနိုင်ငံမှာမှန်ကန်တဲ့နီလန်းနဲ့အာကြည့်တဲ့မြတ်ဖြစ်ဖို့တယ်တန်ត្រာရဲ့ကျွေးနိုင်တဲ့အတိမျိုးကိုယူဖို့တော့လိုတယ်ပိဿုပန်ချမ်းသာဖို့မကြည့်နဲ့နော်ဘေးရရတဲ့ဓာတ်နှက်ခတ်ကိုယုံကြည်ရရှောက်လို့မနေနဲ့အောင်နေထိုင်တဲ့မိစ္ဆာတိတွေဖြစ်အောင်မှာအဲကြောင့်တလွဲမလုံးနဲ့ဥပနိဒေအရေးကြီးတယ်အဲကြောင့်ကိုယ့်ရဲ့မိဘဖြစ်နေပါစေအာရဏလည်းပြပြောရတာဗမာနိုင်ငံကလေမိဘကိုတိတ်တန်ဖို့ထားတာဆမ်းမှုထားနေပြောတာမဟုတ်ဘူးလေဒါမျိုးလွဲနေလွဲတဲ့ကြောင့်လို့ပြောဖို့လိုတယ်လေဘယ်သူမှထိခိုက်တာမဟုတ်ပုတ်ခတ်တာမဟုတ်ဘူးမိဘတိုင်းကလည်းပဲကောင်းတာမဟုတ်လို့သာသမီကလည်းကောင်းတာမဟုတ်ဘူးဦးဇင်းတို့မင်္ဂလာတော့မှာမတာပိတုဥပဒနာပုဒ္ဒတာတဏ္ဍာဟဆိုတဲ့အဖွင့်မှာတွက်ကြည့်ပါလားသာသုံးမျိုး
သမီ3မျိုးသားသမီ3မျိုးပြီးတော့မိဘ3မျိုးတွေတိမိဘထဲသားနဲ့သားသမီးနှစ်မိဘနဲ့တန်တူသားသမီး3မိဘအောက်ရှုပ်တဲ့သားသမီး3မျိုးရှိတယ်မိဘနဲ့သားသမီးကဖះမိဘထက်သားတဲ့သားသမီးကဖះပဲဘယ်သူမှရှင်းလို့မရအောင်အမေဖေကိုယ်တိုင်ကဥတိုင်ရတယ်မိဘနဲ့တန်းတူသားသမီးလောကောင်အများကြီးမိဘလောက်အတော့မကြတဲ့သားသမီးအများကြီးနောက်ထပ်ပြန်လာမယ်မိဘ3မျိုးတစ်သားသမီးထက်သားနဲ့မိဘနှစ်သားသမီးနဲ့တန်းတူပြီးတော့3သားသမီးအောက်ညံ့သားသမီးကနိုင်ငံခြားသွားပြီးတော့စီဝါကြီးဝါရှာနေတာမိဘဒီကနေတော့နှလုံးထိုး3လုံးထိုးဖဲရိုက်ပြောအာနာလိုက်ကြည့်လိုက်ရှိနေလို့ပြောတာအဲကြောင့်ဦးဇင်းနိုင်ငံတစ်ခုရောက်တဲ့ခါမှာဒီကတရားကိုမေးတယ်ရှင်ဗျာတဲ့မိဘရဲ့ကြီးစုပဲသားသမီးပေါ်မှာရှိတာလားတဲ့သားသမီးရဲ့ကြီးစုကရောမိဘပေါ်မှာမရှိတော့ဘူးလားဗျာရှိတာပေါ့တို့တော့နာဘီရင်ချင်းနဲ့မိတို့တော့ဘောနဲ့မိလူထောက်ပြီးတော့ဘသူရှိကိုလည်းထင်လို့လေဖះမလို့တော့မပြောနဲ့လေကိလေသာကိစ္စနေလို့လေမှန်ကန်နေလမ်းပြပြီးရင်ဆရာပဲအဲ့ဒါနဲ့ဘာကြောင့်လဲလို့မေးကြည့်တော့ရှင်ဗျာတဲ့ဒီတော့မိဘကိုတဲ့တအားချမ်းသာစေခြင်းတဲ့ဒီတော့ဆင်းရဲခဲ့တာဟုတ်တဲ့အဲ့ဒီတော့ဒီနိုင်ငံခြားမှာကုံယုံဝိရှာတယ်အခုဒီတော့ပို့တာလေပတ်စံပေါင်းမနေတော့ဘူးမြေဝယ်ဖို့အိမ်ဝယ်ဖို့တဲ့အခုထိမဝယ်သေးဘူးဘာလို့လဲရလဲဒီလိုနောက်ဆုံးသူကိုယ်တိုင်ပြန်လာပြီးတော့မြေဝယ်ရတယ်စာချုပ်ချုပ်ရတယ်အိမ်ဆောက်ရတယ်ကိုယ်တိုင်အခုတော့ရပါပြီရှိသွားပြီအဲ့ဘယ်လိုလုပ်မလဲနေရာထဲမှာမိဘမြတ်တယ်ဆိုတော့တွေ့လို့မရဘူးအဓိကဘာလဲဆိုတော့ဥပမာနေတဲ့အာကြည့်တဲ့မိယာသူရဲ့အာကြည့်တဲ့မိယာအခုတစ်ပြင်းနဲ့ဘယ်လိုလုပ်မလဲစဉ်းစားဖို့နော်အဲ့ကြောင့်တန်ត្រာနောက်ဘဝအတွက်တွေးပြီးနိုင်တဲ့မိဘဖြစ်ရမယ်နောက်ဘဝအတွက်တွေးပြီးနိုင်တဲ့အာသမီဖြစ်ရမယ်နောက်ဘဝအတွက်တွေးပြီးနိုင်တဲ့မိတ်ဆွေဖြစ်ရမယ်တချို့ရဲ့တေးကောင်းတယ်တနေ့ကဦးစင်းစီကိုအဲ့ဒါလာသွားတယ်တိတ်တမှုရှိတာပဲအဲ့လိုမျိုးဖြစ်စေချင်တာပေါ့နော်သူမြည်လေးတွေပါသူကတော့သူအဖိုးသေကနေလေးမှာအနာကပ်ပြီးတော့လေပြင်ပေးရှာတယ်ပြင်ပေးရှာတယ်ဒါပေမဲ့သူတို့ပြောတာနောက်ကြတာတော့ဆင်းပြေတယ်သူ့ဖို့ကလည်းပဲတရားကိုသဘောကျတယ်ဖို့တရားလည်းဖြစ်တယ်ပြီးတော့သူ့ရဲ့မြည်တွေကလည်းပဲတရားကိုသဘောကျတယ်မြည်တွေဖြစ်တယ်ဟာတော်တော်ဆင်းမြင်တာပဲတရားထိုင်တာတော်တော်ကိုမြင်တယ်တမာတိမှာလည်းတော်တော်မြင်မြင်ဟိုသူရထားတာအဲ့ဒီပုဂ္ဂိုလ်ကအနားမှာထိုင်ပြီးအနားမှာနေပြီးတော့လေအသက်ရှူတဲ့စက်ကိုလည်းသူကြည့်တယ်လို့ခန္ဓာလို့သူကြည့်ပြီးတယ်ဘယ်လိုချင်းနေရှိပြီးလဲပြင်ပေးတာပုဂ္ဂလောပြီးဘာနေတဲ့ပိစေနာပိစေရောရှိပြီလားပုံမှာအနားမှာနေငိုပေးမဲ့လူဆိုရင်တော့သွားပြီးတတ်တာပဲဟာမလွယ်ဘူးအဲ့ကြောင့်လူကြီးပေါင်းပါအဲ့လူကြောက်ပဲနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒီလူကြောက်ပဲအပယ်ကျသွားတာအဲ့ဒါမှလည်းဆိုဥပနိဒေယပုဂ္ဂလောပြီးဒီနေ့တော့ပြီးမှမဟုတ်ဘူးဟုတ်ပြီနော်ဥပနိဒေယရေးကြည့်လို့ပြောပေးတာအဲ့ကြောင့်လူပေါင်းမမှားစေနဲ့လူပေါင်းမှားလို့တော့ဟောမယ်ဒီဗရနဲ့တွေးတဲ့အစာတတန်ဟာပိဿကဗုဒ္ဓဖြစ်ခွင့်ရပေမဲ့လူမိုင်းနဲ့တွေးတဲ့ဒကာဒကမတွေဟာပိဿကဗုဒ္ဓဖြစ်ဖို့စဉ်းစားမနေနဲ့အဲ့ကြည့်ပေါင်းပါသူပြောတဲ့စကားလုံးတဲ့လုံးတွေးတဲ့အတွေးခေါ်အလုံးဒီသန္တရာကြီးတွေးတဲ့အတွေးခေါ်ပဲဖြစ်စေရမယ်ချမ်းသာတွေးဖို့လည်းလိုအပ်တာပေါ့ဒီဘဝမှာဒါပေမဲ့ချမ်းသာမဲ့တွေးတတ်တဲ့ဒီဘဝတစ်ခုပဲတွေးတတ်ပြီးတော့နောက်ဘဝတော့မတွေးဘူးဆိုရင်တော့အောင်နေရှိတယ်ဟိုပေါင်းစိတ်ခွာဒီဘဝအတွက်ပဲတွေးတတ်တဲ့ပုံကိုဆိုရင်ကိုယ်ပဲပေါ့မှာစိတ်တော့မပေါ့မှာလေစိတ်တော့ပေါ့ရင်သူ့ရဲ့တော့ကိုယ်ရဲ့တော့ရတယ်သူ့ပါတီကိုပါတီပါလောက်ရတယ်ကိုယ်ပါလို့ဆိုစီဝါးရေးပဲပေါ့မှာစိတ်ကိုမပေါ့မှာလေဟုတ်ပြီနော်တချို့ကစိတ်ပေါင်း
ကိုကွာဟုတ်တယ်ဖျားတရားတန်ခါယနာတော်မှာကိုရမှန်တယ်ပြီးတော့ကိုမှကိုကိုရဖုံးရရှိတယ်ဘယ်လိုလို့တော့အမြဲတမ်းအနားမှာနေနေမှာတော့ဘလောက်ပဲအနားမှာမနေနိုင်တဲ့ပုံကိုဖြစ်နေပါစေကိုယ်တို့စိတ်ကိုပြောမနေတဲ့ပုံကိုနဲ့ကိုနဲ့တန်းစားတဲ့ဖြစ်ပြီးတော့စိတ်တူတူပေါင်းလာတယ်မဟုတ်ရတာပဲအပြောမရမှာလူပဲလူနဲ့မလူနဲ့မပေါင်းသူနဲ့ပေါင်းပါလားအဲကြောင့်စီဘွားတွေပေါင်းတာလားတန်ត្រောက်တွေပေါင်းတာလားရွေးတာပါဦးဇင်းတို့ဖုန်းကြီးကြတော့စီဘွားနဲ့မဆိုင်ဘူးတန်ត្រာရေးသီးနဲ့အဲကြောင့်တခါလာဆိုရင်ဦးဇင်းပြောမိလိုက်တယ်တခါကြီးတခါကြီးတော့စီဘွားပဲလိုက်နေတာဟိုးတန်ត្រာမှမတွေးတာရှင်များအဲ့လိုစီဘွားမှမလို့ရှင်များကြောင့်တရုပ်ပဲလှူနေပါမလဲသေးပြီဦးဇင်းတို့အခုတော့မပြောတော့ဘူးစီဘွားနဲ့ရှားမှမရှားလို့မရဘူးလေသာသနာပြန်ပွားအောင်တိုးတက်အောင်လုပ်ပေးဖို့ဆိုရင်စီးပွားရေးလုပ်တဲ့တကားတွေစီးပွားရေးအဆင်ပြေဖို့လိုအပ်တယ်အဲကြောင့်စီးပွားရေးကဏ္ဍမှာလုပ်တဲ့ပုဂ္ဂိုလ်ဟာတမ္မာအာဇဝဖြစ်အောင်လို့ဆိုရင်ပြောရတာစီးပွားရေးကိုဖြတ်ပြီးတော့တရားလာခြင်းတဲ့ချိန်မှာနိဗ္ဗာန်ရောက်ကြောင်းအကျင့်ကိုဆိုရင်ပြောပြရတာဒါပုဂ္ဂလောပြီရှားပါနော်ရေးကြည့်ပါတယ်အဲ့ဒါသန္တရာအတွက်ရေးကြည့်တယ်လို့ပိစုတ်ပံအတွက်လည်းရေးကြည့်ပါတယ်ပိစုတ်မှာချမ်းသာတာမျိုးရှိပါတယ်ကိုချမ်းသာတာစိတ်ချမ်းသာတာရဲ့ကိုချမ်းသာမှုမပေးနိုင်ပေမဲ့စိတ်ချမ်းသာမှုပေးနိုင်တဲ့ပုဂ္ဂိုလ်ဆိုလည်းပဲမခွဲပါနဲ့မခွာပါနဲ့ကိုချမ်းသာမှုကပေးပြီးတော့စိတ်ဆင်းရဲမှုပေးမယ်ဆိုရင်တော့ခွဲလိုက်ပါခွာလိုက်ပါဒါပေမဲ့ကိုစဉ်းစားပါခဏဖုန်းကြီးပြောလို့ဆိုရင်အဲ့လိုတော့မလုပ်နဲ့နော်ဥပနိဒေယတတိတွေရှိတယ်အဲ့ဒီလိုနဲ့ပေါင်းတဲ့တွေ့တတိယပါလာတော့ဘာဖြစ်လဲကိုကအဲ့လိုပုံကိုမျိုးတွေးတက်လာတယ်အဲ့ဒီပုံကိုပြောသလိုလုံးတက်လာတယ်အားလုံးဒီဥပနိဒေယတတိပါပဲဗျာတခါကျရင်လေဖုန်းကြီးနဲ့နိစ္စတာပေါ့နော်နိစ္စတဲ့အတွက်တခါကျရင်ဖုန်းကြီးလင်းတာပေါက်နေတယ်တချို့တခါတွေကဖုန်းကြီးပြောတဲ့အတိုင်းလည်းပြောတာအဲ့ဒါဥပနိဒေယတတိပဲပြင်ထားပါနော်ခပ်ပေါ်တော့မလုပ်ပါနဲ့ဘဝပေါ်လောအရာမဟုတ်ဘူးပေါ်လောတဲ့ရမို့ဒီခန္ဓာတစ်ခုကျမ်းမအောင်တော်တော်ပြုဆိုင်ရတယ်။ဒါဆိုရင်ဒီဘဝမှာတော့ဒီတော့ပြုဆိုင်နေရတယ်နောက်တန်တရာမှာဘယ်လောက်ပြုဆိုင်မှာလဲ။ခန္ဓာရောက်တော့လုပ်ကြည့်တယ်အောင်။အဲ့ဒါမှခန္ဓာဒုက္ခတည်မှာ။ဘာမှမရသေးဘဲနဲ့ခန္ဓာဒုက္ခဆိုတာပြောလို့မရဘူးဗျာနော်။အဲ့ကြိုးစားအထောက်ကြပါဗျာ။အဲ့ကြောင့်ဘုရားဆိုတဲ့ပုဂ္ဂိုလ်နဲ့ပေါင်းပြီးပြီဆိုရင်တဲ့ပိဿဝတန်တရာအရေးတွေးတိုင်းကောင်းဖို့ပဲရှိတယ်တဲ့။ပြီးတော့တန်တရာလဲဖို့တဲ့တန်တရာလုပ်ဖို့ရှိတာမို့လို့ဖျားဆိုတဲ့ပုံပုံနဲ့ပေါင်းပါရှင်ပြဖျားမရှိတာဘူးလာမပြောနဲ့လေဖျားမရှိဘူးလို့ဖျားဟောတဲ့တရားကိုကျင့်နေရင်ဖျားရှိတာပဲပေါ့ဖျားဆိုတာကိုသိကျင်ရင်အရဟံပွားကြည့်ပေါ့ကိလေသာကင်းစင်တော်မူတာဖျားဆိုရင်ကိလေသာကင်းစင်နေလေဒါဆိုဖျားနဲ့တူနေတာပဲပေါ့ဟုတ်တယ်မလားကြိုးစားပါကြိုးစားရင်ဖြစ်မှာပါပဲဟိုဥပနိဒေတတိမှာအားလုံးမပြီးသေးဘူးပြောမှာပေါ့နော်အေးရနေရာတွေဥဒုတွေဘောဇင်တွေကျမ်းပါသေးတယ်ဥပနိဒေတော့နည်းနည်းရှင်းပြမှာပေါ့နော်ကျန်တဲ့ကြလို့ဆိုကြော်သွားလို့ရတယ်ကြော်တော့မို့မြင်ပြောသွားလို့ရတာပေါ့နော်နောက်တစ်ချိန်အကျက်တင်တဲ့အခါမှာအသိစိတ်ပြန်သင်ပြီးမယ်နော်အခုတော့ဒီလောက်နဲ့ပဲကြော်ကြတာပေါ့နော်အဲကြောင့်ကိုပေါင်းတဲ့ပုဂ္ဂိုလ်ဒီစီပွားကြပေါင်းရင်ကိုပေါင်းကိုခွာကိုပေါင်းစိတ်ခွာတန်ခါတွေပေါင်းရင်တော့ကိုရောပေါင်းလို့ရပေါင်းပါစိတ်ရောပေါင်းလို့ရပေါင်းပါကိုပေါင်းလို့မရပေမဲ့စိတ်ကိုပေါင်းထားလိုက်ပါအဲဆိုရင်စိတ်ချပါပေါင်းအနောက်ရှေ့ရလည်းရှိသေးတယ်ပြန်ပြောပြရတာပေါ့နော်ပြောတာမကြမှာမကြတာနော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရှင်သန်စဉ်ကာလလေးမှာပိ
ပေစောပန်တန်တော်ရေးတွေးနိုင်တဲ့မိတ်ဆွေကောင်းများကိုရှာပေးပါအဲ့ဒီမိတ်ဆွေကောင်းများပြောတဲ့တရားများကိုကျင့်ကြံကြုတ်ကိုအားထုတ်ကြပါအဲ့လိုကျင့်ကြံကြုတ်ကိုအားထုတ်ပြီးတော့ဘုရားဆရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုအပ်ဖြစ်တဲ့နိဗ္ဗာန်ကိုကိုယ်တိုင်မျက်မှောက်ပြုနိုင်အောင်ကြိုးစားအားထုတ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစေရန်တေတတုဗုဒ္ဓသာသနာစေရန်တေတတုဗုဒ္ဓသာသနာစေရန်တေတတုသာဓုသာဓုသာဓုသင်္နန်းသူသင်္နန်းသားများအားလုံးကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ